ကြည့်ကြကြစမ်းကြည့်လိုက်မယ်ဆိုလို့ရှိရင်တော့သူ့နဲ့ထိုက်တန်တဲ့ကျန်တဲ့မှုလေးတော့ရှိနေပါတယ်။နည်းနည်းလေးကျန်တာကိုတော့ချောတယ်လို့သုံးပြီးမြန်မြန်ကျန်တာကြတော့ကျန်တယ်လို့ဒီလိုသုံးထားတယ်။ဒါကြောင့်ကျန်နာမှာလည်းမြတ်စွာဘုရားကတော်ရင်သာနတ်ပြည်မှာတရားနာနေတဲ့နတ်တို့ရဲ့နတ်မြမတို့ရဲ့အစ္စာတရားအတတ်ကိုလိုက်ပြီးတော့နှမျိုးဟောပေး မဟုတ်တော့ဘောပြောဖို့တော့ဘောကျမ်းဖို့တော့ဘောချောင်းဖို့တော့ဘောလေးခုရှိပြီနောက်တစ်ခုပထဝီမှာကတော့၄တဲ့သဘောပေါ့တဲ့သဘောအလေးချိန်ပေါ့အရာဝတ္ထုတိုင်းမှာသူနဲ့ထိုက်တန်တဲ့အလေးချိန်ကြီးတော့ရှိပါတယ်ဒီအလေးချိန်ဟာပေါ့တာလည်းရှိချင်းရှိမယ်၄တာလည်းရှိချင်းဘယ်လောက်ပဲပေါ့ပေါ့သူနဲ့ထိုက်တန်တဲ့အလေးချိန်တော့ရှိတယ်ပေါ့ဒီတော့များများ၄တာကိုတော့၄တယ်လို့သုံးပြီးနည်းနည်း၄တာကြတော့ပေ
အဲ့ဒီကြောင့်ပြောတဲ့မှာယောဂီတော်ကောင်းကဒီဘက်မှာကတော့အာနာပါနဖြင့်သူကသတ္တုတ္တဇံတမာတိအတိစိုက်အောင်တမာတိထူထောင်ထားပြီးတဲ့ယောဂီတော်ကောင်းဖြစ်နေတယ်။သို့သတ္တုတ္တဇံကိုအခြေခံပြီးတော့မှဒိဋ္ဌိဝိတ္တိစကံကိုတက်လမ်းမဲ့ယောဂီတော်ကောင်းဖြစ်နေတဲ့အတွက်သို့ကပုဂ္ဂိုလ်အဖို့ကတော့အစိမ့်တက်တက်ဖြစ်တဲ့ဓာလိဘစပြီးတမာတိထူထောင်တဲ့ပုဂ္ဂိုလ်နဲ့တော့မတူတော့ဘူးနော်။လေးအောင်ကြီးသွားရိကဒီအချိန်ခါမှာအားကောင်းနေပြီဖြစ်တယ်။ဒီသရုတ်တဇံတမာတိမှာထပ်လိုက်ပြီးတော့သရုတ်တဇံတမာတိရဲ့အကျုပ်ကအာယုံဖြစ်တဲ့အာနာပါနပရိဘကနမိတ်ကိုလွှတ်ထားလိုက်တယ်။လွှတ်ပြီးတော့မှခန္ဓာအိမ်ထဲမှာမာမှုသဘောပြော့မှုသဘောကြားမှုသဘောချောမှုသဘောလေးမှုသဘောပေါက်မှုသဘောဆိုတဲ့ဒီပထဝီဓာတ်ကိုလိုက်ပြီးရှားခွေမှဖြစ်တယ်။တမာတိရှိပေမဲ့လို့ရှားခွေပုံနီးစနစ်ကပုံစံမကျရင်လည်းလွယ်လွယ်နဲ့တွေ့ချင်မှာတွေ့တယ်။နောက်တစ်ခုကတော့ညှိုးစည်းတဲ့သဘောနဲ့ဖွဲ့စည်းတဲ့သဘောညှိုးစည်းတဲ့သဘောကိုဘက်ကရဏလက္ခဏာလို့သုံးပြီးတော့ဖွဲ့စည်းတဲ့သဘောကြတော့သင်္ခိတပိစုပဌာနာဆိုပြီးတော့လက္ခဏာရတ္တပိစုပဌာနာတိုင်းဘက်မှာသုံးထားနော်အတူတူပါပဲတချို့နေရာမှာဒီဖွဲ့စည်းတဲ့သဘောကိုအဘန္ဒနလက္ခဏာလို့သုံးတယ်လက္ခဏာရတ္တပိစုပဌာနာတိုင်းဘက်ကြတော့သင်္ခိတပိစုပဌာနာလို့ပိစုပဌာန်ဆိုပြီးတော့ပြောင်းပြီးသုံးထားပါတယ်ဘူရသဘောအေးတဲ့သဘောကဒီဇောတ၊ဆောက်တဲ့သဘောတွန်းတဲ့သဘောကဝါယောတ။ဒါဆိုဒီတလေးဘက်ကိုခန္ဓာအိမ်နဲ့မှာရှုတဲ့အပိုင်းမှာတကလံပိအတ္တနောရူပကာယအာဝစ္စတဝါဆိုပြီးမိမိရဲ့ရူပကာယတစ်ခုလုံးကိုချုံငုံပြီးရှုဖို့အထက်ကရဆရာတော်ကတတ်မှတ်ပေးထားတယ်။ဒါဆိုရူပကာယတစ်ခုလုံးကိုချုံငုံပြီးရှုတဲ့အပိုင်းမှာယောဂီသူတော်ကောင်းကဉာဏ်မကျက်စားနိုင်ဖြစ်နေခဲ့ရင်တော့နောက်တနည်းထပ်ဖွင့်ထားတယ်နော်။အထဝပနယေအိမေသတုဏမဟာဗုဒ္ဓနာနိတ္တတဘာဝတတနာတံဓမ္မသေနာပတိနာအထိသပတိသနာရုံသပတိသမန္တိသပတိသသမိသပတိသအာဃာတောပရိဝါရီတောရူပံတွေဟသင်္ခံကိစ္စတိတိသတ္တရောပုထာတာဟုတ်တာတေသူတန္တံအန္တရာနုဒ္ဒရိနာညာနာဟထေနဝိနိဘုဇိတဝဝိနိဘုဇိတဝယောဣတိသုထတဘာဝခရဘာဝအယံပထဝီဓာတုတိပုရိမာနိယေနေဝဓာတုယောပရိခေတဝါပုဏ္ဏပုဏ္ဏပထဝီဓာတုအဘောဓာတုတိဓာတုမဋ္ဌတောနိသတတောနိသီဝတောအောဇိတဗ္ဗမနတိကတဗ္ဗပစ္ဆဝခိတဗ္ဗံဆိုပြီးဒီလိုဖွင့်ထားပြန်တယ်။နောက်တနည်းကတော့ဒီမဟာဗုဒ္ဓလေးပါးတို့ရဲ့နိသတဘာဝပုဂ္ဂိုလ်တ attva ဇီဝအတ္တမဟုတ်တဲ့သဘောကိုထင်ရှားပြဖို့ရန်အတွက်ဓမ္မသေနာပတိအမည်ရတော်မူတဲ့တရားသေးစစ်တို့ချင်းအရှင်သာရိပုတ္တရာကိုရောမြတ်ကမဟာဟဋ္ဌိဘဒောဗမအတုတ္တမဟောထားတယ်နော်အထိဉ္စပတိစ္ဆာနှရုံစပတိစ္ဆာမန္တင်စပတိစ္ဆာသံမင်းစပတိစ္ဆာအာဃာတောပရိဝါရီတောရူပံတွေဝအသင်္ခံခစ္စတိအယောကိုအစွဲပြီးအကျော်ကိုအစွဲပြီးအတာကိုအစွဲပြီးအရေတုအရေဘကိုအစွဲပြီးအာဃာတတချံယံထနေတဲ့သဘာဝကိုရုပ်လို့ခေါ်နေတာပါလို့ဒီလိုအရှင်သာရိပုတ္တရာကိုရောမြတ်ကဟောထားတယ်အယောရဲ့အကျော်ရဲ့အသားရဲ့အရေရဲ့ဆိုပြီးကုဋ္ဌတ္တလေးခုဟောထားအဲ့ဒါကြောင့်အဲ့ဒီအယောအကျော်အရေအယောအကျော်အသားအရေလို့ခေါ်ဆိုအပ်တဲ့ထို့ထို့ကုဋ္ဌတ္တအတွင်းတို့အကြံတို့ဉာဏ်ဒီဟုသောလက်ကလေးတွင်ပြီးတော့ဝိနိဘုဇိတဝါဝိနိဘုဇိတဝါဉာဏ်နဲ့တစ်လုံးစီတစ်လုံးစီခွဲခြားသိဖြာပါတစ်လုံးစီတစ်လုံးစီခွဲခြားသိဖြာပြီးတဲ့အခါကျတော့မှပထဝီဓာတ်
အာဘောဓဒေဇောဓဝါယောဓခေါ်တဲ့ဒီဓာလေးဘက်ကိုသိသိပါသိသိပြီးတဲ့အခါကျတော့မှပတဝီဓအာဘောဓဒေဇောဓဝါယောဓဆိုပြီးတော့ကျိန်ဖန်များစွာထက်ခါထက်ခါရှုနေပါဓာတဘောအစုအပေါင်းအဖြစ်ထင်အောင်မြင်အောင်ရှုပါပုဂ္ဂိုလ်တ္တဝဇီဝအတ္တမဟုတ်တဲ့အနေဓာတဘောအစုအပေါင်းဒီအဖြစ်ကျိန်ဖန်များစွာနှလုံးသွင်းနေပါချင်းချင်းနေပါအတိအတိတလုံးစီရှုပွားသုံးသပ်နေပါလို့ဒီလိုညွှန်ကြားထားတယ်။ဒီတော့ပရမညွှန်ကြားချက်ကတော့တစ်ခုလုံးကိုခြုံငုံရှုဖို့ရညွှန်ကြားတဲ့စနစ်ပဲ။ဒုတိယညွှန်ကြားချက်ကတော့အဲ့ဒီစနစ်အတိုင်းယောဂီကမလိုက်နာနိုင်သေးရင်တော့အတားကြအယိုးကြအရေးကြအကြောကြကိုညံတိဟုသောလက်သွင်းပြီးတော့ပထဝီဓာတ်အာဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်ဒီကိုမြင်အောင်တွေ့အောင်ရှားဖွေရမယ်လုပ်ငန်းခွင်ဖြစ်တယ်။အဲ့ဒီလိုရှားဖွေပြီးတော့ရှုလိုက်ရင်လေထိုးချင်းခါမှာထိုယောဂီပုဂ္ဂိုလ်အဖို့ဓကမထန်လမ်းစဉ်ကနေဥပ္ပစရာသမာဓိနည်းမျိုးကိုဆိုင်နေပါလေ။အဲ့ဒီနှစ်နည်းရှိတဲ့အ ਨੇ ကနောက်နည်းကတော့ယောဂီတွေမှာတော်တော်လေးလွယ်တာတွေ့ရနော်။ပထမနည်းကိုတော့ဒီကုလုံးကိုခြုံငုံရှုတဲ့နည်းကိုတော့နောက်ပိုင်းသမာဓိထွန်းတဲ့အပိုင်းမှာပြန်ပြီးတော့ပြောင်းပြရတယ်။ပြီးတော့ဇလုံးကြီးလေးကတော့ခန္ဓာအိမ်မှာအယိုးအကျော်အတာအရေးလွတ်တဲ့နေရာဆိုတာရှိကြလား။မရှိဘူး။ဒီကုဋ္ဌတာ၄ခုနဲ့ကျင်းတဲ့နေရာလို့မရှိနိုင်တဲ့အတွက်ထိုကုဋ္ဌတာ၄ခုရှိတဲ့ထိုကုဋ္ဌတာတို့ရဲ့အကြာဆိုအကြာဆိုတာကအသားကြာအယိုးကြာအရေးကြာအကြောကြာဉာဏ်တိဟုသောလက်သွင်းပြီးတော့ပထဝီဓာတ်အဘောဓာတ်ဒီဇောဓာတ်ဝါယောဓာတ်ကိုတက်ကြည့်လေးပါးကိုရှာဖွေရအဲဒီတော့ဘယ်လိုရှာမလဲလို့မေးရင်တော့မာမှုထင်ရှားတဲ့တဏှာကဖြစ်ပြီးပါတဲ့သဘောဥပမာသွားတဲ့ခုထိထားကြည့်ပါထိထားကြည့်ရင်မာနေတယ်လက်လက်ချင်းထပ်ထားကြည့်နည်းနည်းလေးဖိထားကြည့်မာနေတယ်ကျန်းတဲ့တင်မနဲ့ထိထားတဲ့နေရာဖမ်းဆိုင်ကြည့်မာနေတယ်အယိုးယိုးချင်းထိတဲ့နေရာတွေဖမ်းဆိုင်ကြည့်မာနေတယ်အဲ့ဒီမာမှုထင်ရှားရာတဏှာကဆက်ပြီးမာတဲ့သဘောတစ်ခုလုံးပြအောင်ရှုလိုက်အသားကြအယိုးကြအရေးကြအကြောကြဉာဏ်တည်းဟုသောလက်သွင်းပြီးတော့လိုက်ပြီးစူးစမ်းရှာဖွေကြည့်လွယ်လွယ်နဲ့တွေ့ဘာဖြစ်လို့လဲအာနာပါနသရဋ္ဌသံသမာဓိရဲ့ဥပ္ပန္နိတ္တိတတ္တိနဲ့ကျေစုပြုမှုအရှင်အဝါကိုဆက်ခံထားရတဲ့အတွက်ထိုယောဂီသူတော်ကောင်းအဖို့ဒီတက်ကတိတ်မခက်တော့သမာဓိရှိလာပြီဖြစ်တယ်။ဒါကြောင့်အဲ့ဒီမာမှုသဘောတွေ့တာနဲ့ကျမ်းတဲ့သဘောလေးတူရပေါင်းဆက်လိုက်။လက်နဲ့ဝတ်ထားတဲ့လုံကြီးတော့ဖို့အင်းကြီးနဲ့ထိတဲ့နေရာလေးဖမ်းဆက်ကြည့်ကျမ်းနေတယ်။ကျမ်းမှုထင်ရှားရတဲ့နေရာကဆိုရင်ကျမ်းတဲ့သဘောပေါ့။မထင်ရှားရင်လည်းလေးလက်ကလေးနဲ့လုံကြီးကိုပုတ်ကြည့်ပါလက်ခုံလေးနဲ့လုံကြီးကိုအသာလေးပုတ်လိုက်လို့ရှိရင်ကျန်းတဲ့သဘောပေါ်လာမယ်။အဲ့ဒါမှအာမရဖြစ်နေရင်တော့အပေါ်အံသွားထိတ်ချာလေးနဲ့ပုတ်ကြည့်။ကျန်းတဲ့သဘောပေါ်လာမယ်။ထိုကျန်းမှုထိတ်ချာရတဏှာကဆိုရင်ကျန်းတဲ့သဘောဒီကုလုံးပြအောင်ရှိမရခဲ့ရင်မာရနဲ့တွဲရှိနော်။လေးတဲ့သဘောဘောင်းဘောကိုလက်ကလေးနဲ့အသာလေးဖိထားကြည့်လေးနေတယ်။လေးမှုထိတ်ချာရတဏှာကဆိုရင်လေးတဲ့သဘောဒီကုလုံးပြအောင်ရှိ။မာမှုသဘောကျမ်းမှုသဘောလေးမှုသဘောကရုပထဝီအုပ်စုပြောမှုတင်ရှားရတဏှာကဆိုရင်ပြောတဲ့သဘောတစ်ခုလုံးပြအောင်ကြည့်။အောက်အတွင်းနှုတ်ခမ်းသားလေးပြောတဲ့နေရာလေးကိုရှားလေးနဲ့အသာလေးထိတာ။စိတ်ကလေးလျှော့ပြီးခက်ပြော့ပြော့လေးခက်လျှော့လျှော့လေးထားပြောတယ်။စိတ်ကလေးလျှော့ကိုလေးပြော့ပြီးရှုလိုက်ရင်ပြော့တယ်ပြော့တယ်လို့အာယုံဆိုင်ပြီးရှုလိုက်ရင်ဒီကုလုံးဂုံးပုံလို့ပြော့ဤသွားလိမ့်မယ်။မွန်ကျွဲတဲ့ကံကြည့်ရင်ပြော့တယ်လို့ပြော့ပြောင်းသွားလိမ့်မယ်။အဲ့ဒီပြော့မှုထင်ရှားတဲ့တဏှာကဆက်ပြီးဒီကောလုံးပြတ်မှုထင်ရှားလာပြီဒီကောလုံးပြန့်သွားပြီဆိုရင်ပေါ့ပြော့နေတဲ့ထိုအောက်အတွက်နှုတ်ခမ်းသားလေးကိုရှားလေးတွေခါရွှဲရွှဲလေးဆွတ်ပြီးတော့ပုတ်ကြည့်ချောနေလိုက်အဲ့ဒီချောမှုထင်ရှားရတဏှာကဆက်ပြီးချောတဲ့သဘောဒီကောလုံးပြတ်အောင်ရှုဘယ်ခါမှရှုမလဲပြော့မှုထင်ရှားလာမှချောတဲ့သဘောကိုဆက်ရှုပါပြော့မှုနဲ့ချောမှုတွဲရှုလိုက်ရင်ပိုပြီးသဘောပေါက်တတ်တယ်ဒီကောလုံးစီလေးနဲ့တုပ်ပြီးပုတ်တယ်လို့ချောမှုတော့အောင်ရှုပါချောတဲ့သဘောဒီကုလုံးပြန့်နှံ့သွားပြီဆိုလို့ရှိရင်တော့ပြော့ရင်ချောရင်ပေါ့တဲ့သဘောတစ်ခုပေါ်လာတဲ့မပေါ်ဘူးလေးတာကိုပြန်စိုက်ပါဆန့်ကျင်ဘက်တက်နဲ့ပြန်ရှုပါနော်လေးတာကိုပြန်စိုက်လို့ဒီကုလုံးလေးနေတဲ့အချိန်ခါမှာဒူးပေါ်တင်ထားတဲ့လက်ညှိုးလေးတစ်ချောင်းလောက်ကိုအသာလေးမှတ်ကြည့်ကပြင်းပြင်းမှတ်ကြည့်လိုက်ရင်ပေါ့ပေါ့ပါပါမှတ်လို့ရလိမ့်မယ်ပေါ့တဲ့သဘောထင်ရှားလာလိမ့်အဲ့ဒီချိန်ကမှပေါ့တဲ့သဘောကိုတစ်ဖက်တက်စိုက်လိုက်လို့ချင်းဒီကုလုံးပေါ့တဲ့သဘောပေါ်လာမယ်။ပြော့တဲ့သဘောချောတဲ့သဘောပေါ့တဲ့သဘောကလဟုပထဝီအုပ်စုပေါင်းလိုက်တော့ပထဝီဓာတ်6မျိုး။အဲ့ဒီ6မျိုးကိုရှင်းရှင်းနဲ့နဲ့တုတ်တုတ်လက်လက်ရှုလို့အောင်မြင်ပြီဆိုလို့ရှိရင်တော့သ
သမာဓိရှိနေတဲ့အတွက်ယောဂီတော်ဘုရားဒီသင်္ခါမခန္ဓာကိုယ်ရဲ့အသားချအယောချအရေချကိုစိုက်ပြီးတော့ယူစီးတဲ့သဘောရှိရင်လည်းပေါ်လာတတ်ပါတယ်နော်ဘွားရင်သဘောအရင်ရှားရင်ရှားပြားအဲ့ဒီတရားအဲ့ဒီနေရာတွေကယူစီးမှုပို့ပြီးသင်ရှားတယ်အဲ့ဒီနေရာတွေကလည်းစပြီးတော့ယူစီးတဲ့သဘောတကလုံးမြင်အောင်စိုက်ကြည့်စိုက်လို့မအောင်မြင်ဖြစ်နေခဲ့ရင်တော့ခဏထပ်ထားလိုက်ဒီသောကိုကြော်လိုက်နော်ဘူးတဲ့သဘောအေးတဲ့သဘောပြောင်းရှုခိုင်းတယ်။အကဲရုပ်ရှိမှုကအောင်မြင်နေလို့ရှိရင်တော့ဖွဲ့စည်းမှုသဘောကိုပြောင်းပြီးရှုပါ။ဖွဲ့စည်းမှုသဘောကတော့မာရာကိုရှုရင်ဂရုပထဝီအုပ်စုကိုရှုလိုက်လို့ရှိရင်ဖွဲ့စည်းတဲ့သဘောကပူးတွဲပြီးပါလာတတ်တယ်။သို့တော့မပိုင်ရင်တော့နောက်လာမဲ့ဝါယောတက်တွန်းတာနဲ့ပြန်ပြီးတွဲရမယ်နော်။ဒါတော့ဖွဲ့စည်းတာကရုပ်ရှိတာကနှစ်ခုလုံးကလွယ်လွယ်နဲ့ရှုလို့မရဖြစ်နေသေးရင်တော့ခဏထားထားလိုက်။ဘူးတဲ့သဘောပြောင်းကျော်ဆိုင်လိုက်မဲဘက်လက်ဝါးလေးပေါ်မှာညာဘက်လက်ခုံလေးတင်ပြီးထပ်ထကြည့်ပူနေတဲ့သဘောထင်ရှားပါပူမှုထင်ရှားရတဏှာကဆိုင်ပူတဲ့သဘောဒီကုလုံးပြအောင်ရှုတခြားဘယ်နေရာကပူပူပူမှုထင်ရှားရတဏှာကဆိုင်ဒီကုလုံးပြအောင်ရှုနိုင်တယ်ရင်နဲ့ပြီဆိုလို့ရှိရင်အေးတဲ့သဘောဝင်းလေးနှာသီးပြားလေးဆက်ကြည့်အေးနေတယ်တချို့လဲအသက်ရှူလမ်းကြောင်းကနည်းနည်းလေးအသက်ရှူလို့မဝဖြစ်နေမယ်ဆိုရင်တော့အေးမှုကတိတ်မထင်ရှားရင်တော့ပကတိလေးလေးကဒီဘာလို့စတဲ့တနည်းအားမှာလာပြီးတိုက်လိုက်လို့အေးနေတဲ့သဘောလေးအာရုံယူလို့ရရင်အဲ့ဒီအေးတဲ့သဘောပြောင်းဆက်နေမှာတယ်နော်သို့မဟုတ်ပါဇက်မှာပဲဝင်လေးကိုအာရုံဆက်ကြည့်လိုက်ရင်ပါဇက်နဲ့အသက်ရှူခဲ့တော့အေးနေတဲ့သဘောထင်ရှားလိမ့်မယ်အဲ့ဒီအေးမှုထင်ရှားရတနည်းအားကစရင်အေးတဲ့သဘောတစ်ခုလုံးပြအောင်ရှုတော့ဘူးတဲ့သဘောအေးတဲ့သဘောကဒီဇောတက်နောက်ထပ်တစ်ခုကတော့ဝါယောတက်ပဲဝါယောတက်မှာ၆ခန်းတဲ့သဘောတွန်းကန်တဲ့သဘော၊ထောက်ကန်တဲ့သဘောကသဘာဝလက္ခဏာ၊ဝိထမ္ပနာလက္ခဏာလို့ခေါ်တယ်။တွန်းကန်နေတဲ့သဘောကတော့သမုဒိတ္တရတ္တလုပ်ငန်းကိစ္စလို့ဒီလိုသတ်မှတ်ထားတယ်။အဲဒီသဘောနှစ်ခုမှာထောက်တဲ့သဘောကမာရာနဲ့တွဲရှုကိုကိုခမမခလင်းထားမာရာလေးနဲ့တွဲရှုလိုက်မယ်ဆိုရင်ဒီကုလုံးညင်အောင်ထိမ့်ထားတဲ့စွမ်းအားလေးပဲ။မထင်ရှားရင်ကိုလေးနည်းနည်းလေးလှုပ်မလဲအောင်ပြန်ပြန်ပြီးထိမ့်ထားတဲ့သဘောပဲ။အဲဒီထိမ့်တဲ့သဘောလေးကိုသဘောပေါက်ပြီဆိုလို့ရှိရင်တော့လက်တင်ချီတွေကောင်းနေကိုယ်တွေအကုန်လုံးမှာထားရင်ထားတဲ့အတိုင်းညင်အောင်ထိမ့်ထားတဲ့စွမ်းအားလေးကိုဆက်လက်ပြီးမြင်အောင်ကြည့်ပါကြည့်လို့မှတိတ်သဘောမပေါက်အားမရဖြစ်နေတော့မာရနဲ့တန်းတွဲရှုတော့နော်တွဲရှုလိုက်လို့ရှိရင်ဒီထောက်ကန်တဲ့သဘောပေါ်လာလိမ့်အင်းတင်ပြောတော့မယ်ကြာရင်ကြားခေါ်တဲ့တို့တချောင်းနဲ့ထောက်ထားတယ်လို့ဒီအင်းကိုရှေ့ဆက်လက်ပြီးမယိုင်မလဲအောင်ထိမ့်ထားတဲ့စွမ်းအင်းလေးတစ်ခုပဲအဲ့ဒီထောက်ခံတဲ့သဘောရပြီဆိုရင်တော့တွန်းခံတဲ့သဘောတခုတို့ရှုထားပါတွန်းတာလေးကတော့မြတ်သောအဖေဒီဌာနမှာဓကမတန်ဆက်အထုတ်တဲ့ပုံကိုယ်ကြီးဖြစ်ခဲ့မယ်ဆိုရင်တော့သင်ပေးတဲ့သင်ပေးနေကြဓာတ်ကလေးတခုပဲဒီတော့တွန်းတဲ့သဘောကတော့အသက်ရှူလမ်းကြောင်းကစလို့ကစနိုင်ပါတယ်နော်အဲ့ဒီအသက်ရှူလမ်းကြောင်းတွန်းမှုထင်ရှားရတဲ့နေရာကဆိုရင်တွန်းတဲ့သဘောတခုလုံးပြအောင်ရှုဝမ်းပိုက်စိတ်တိုင်းလဲဝမ်းပိုက်မှာဘိုက်ဖောင်းလာအောင်တွန်းနေတဲ့သဘောပိန်သွားအောင်တွန်းနေတဲ့သဘောရှုနိုင်ပါတယ်နော်ကြိုက်တယ်လို့ရှိပါ။အဲဒီတော့အဲ့ဒီတွန်းကန်တဲ့သဘောကိုလည်းတဏှာနဲ့ရင်စူးစပ်ပြီးမရှုဘဲဒီကုလုံးပြအောင်လို့ရှုပါပါတယ်။ထောက်ကန်တဲ့သဘောတွန်းကန်တဲ့သဘောနှစ်ခုဒီကုလုံးပြရင်ဒုက္ခဝါယောတ။ကောင်းလိုက်တော့ပထဝီဓာတ်ကဲတိဇောဓာတ်ကဲဝါယောဓာတ်ကဲဓာတ်သုံးပါတော့စုံပြီးအဘောဓာတ်ကရရင်တော့၄ပါ။မရသေးရင်တော့အဘောဓာတ်ဒီအချိန်ခါမှပြန်ရှုရမယ်။ဒီအချိန်ခါမှပြန်ရှုတော့ခုနကသွားအရင်တော့ရှားရင်တော့ရှားပြားတို့ကလည်းတည်တည်ရိုစည်းနေတဲ့သဘောလောက်ကိုမြင်ပြခံပြီးဒီကုလုံးစည်းစင်နေတဲ့သဘောကိုမြင်အောင်ပြန်ကြည့်ပါကြည့်လိုက်ရင်တော့လွယ်လွယ်ကူကူနဲ့များသောအဖြစ်တော့တွေ့တတ်ပါတယ်သိအခက်ခဲဖြစ်နေခဲ့ရင်တော့ကြီးတဲ့သဘောလေးနဲ့တွဲရှုကြည့်ကြီးတဲ့သဘောလေးပြန့်သွားရင်ရိုစည်းတဲ့သဘောပြန့်သွားတတ်တယ်ဘူးတဲ့သဘောလေးနဲ့တွဲရှုကြည့်ဘူးတဲ့သဘောပြန့်သွားရင်ရိုစည်းတဲ့သဘောလည်းပြန့်သွားတတ်တယ်ဒွန်းနာတို့မာနာတို့ကြမ်းတဲ့ဓာတ်ကလေးတွေနဲ့တွဲရှုကြည့်ပါဘာဖြစ်လို့လဲအဘောဓာတ်ဆိုတာကတော့ဒီယန္တသုံးပါးနဲ့ကျင်းပြီသူကဒိဋ္ဌဖြစ်နိုင်တဲ့အစွမ်းအားမရှိဘူးဒိဋ္ဌသုံးပါးနဲ့သူကသာသနာအင်းညမင်းညအစတဲ့ပြည့်စည်တတ္တိတွေနဲ့အပြန်လှန်ကျေစုပြုတ်မှဖြစ်ပေါ်လာနိုင်တဲ့အစွမ်းအားရှိတဲ့သဘာဝတစ်ခုဖြစ်တော့ယန္တသုံးပါးထင်ရှားရင်သူကထင်ရှားတယ်ဖွဲ့စည်းတယ်ဘာကိုဖွဲ့စည်းလဲယန္တသုံးပါးကိုသူကဆုဆွဲစုပြီးဖွဲ့စည်းထားတဲ့သဘောဖြစ်တယ်ဒါကြောင့်ယန္တသုံးပါးထင်ရှားရင်ဒီဖွဲ့စည်းတဲ့အဘောလည်းထင်ရှားလက်တတ်ပါတယ်။
အဲဒီလိုမှမထင်မရှားဖြစ်နေရင်တော့တွန်းတဲ့သဘောနဲ့မာတဲ့သဘောကိုဥစားပေးဆက်လိုက်ရင်ဒီဖွဲ့စည်းတဲ့သဘောပေါ်လာလိမ့်မယ်။ဒီကလုံးကျိုးနဲ့စီးထားပြီးတော့ဖွဲ့စည်းတဲ့သဘောပေါ်လာမယ်။အဲဒီတော့ဖွဲ့စည်းတဲ့သဘောနဲ့ရပြီးရိုးစည်းတဲ့သဘောနဲ့ရပြီးဆိုရင်တော့ deliver ส่งသွားပြီနော်။အဲဒီส่งသွားတဲ့အချိန်ခါမှာထိုးထိုးအသားကြအယိုးကြအရေးကြအကြောကြတို့ညံတိဟုတော့လက်သွင်းပြီးတော့ဂျိန်ဖန်များဆိုထက်ကထက်ကတော့ရှုပါ။ရှုလိုက်လို့အောင်မြင်ပြီဆိုလို့ရှိရင်တော့ဒီကလုံးခုနကပထမအဖွင့်အတိုင်းသက္ကလံပြီးအတ္တနောရူပကာယံဆိုတဲ့အတိုင်းမိမိရဲ့ရူပကာယတစ်ခုလုံးကိုခြုံငုံပြီးတော့ပြန်ပြီးတော့ deliver ဆက်စိုက်လိုက်လို့ရှိရင်မကြမီအတွင်းမှာအဖြူပေါ်လာမယ်အဖြူမှဆက်ပြီး deliver ဆက်စိုက်လို့မရဖြစ်နေခဲ့ရင်တော့ဒီကလုံးမှမာရာရှုလိုက်အဖြူမှမာရာရှုလိုက်ဒီကလုံးမှကြံတန်းရှုလိုက်အဖြူမှကြံတန်းရှုလိုက်ကြောင်းကြည့်တက္ကတက္ကတော့ရှုရပါတယ်ရှုလိုက်လို့အောင်မြင်မှုရပြီဆိုရင်တော့အဖြူမှာပဲမာကျန်လေးပြောချောပေါ့ရိုစီဖွဲ့စီပူအေးထောက်တွန်းလို့ခေါ်ဆိုအပ်တယ်ဓာတ်တဘောဆန္ဒမျိုးမြင်အောင်ကြည့်ပါမြင်ပြီဆိုတဲ့အချိန်ခါမှာဒီအဖြူမှာပြန်ပြီးတော့မာပြောကျန်ချောလေးပေါ့ဆိုတဲ့သဘောဒီကိုညံ့နဲ့မြင်အောင်ကြည့်ပြီးတော့ပထဝီဓာတ်လို့ရှုရိုစီဖွဲ့စီနှစ်ခုကိုညံ့နဲ့မြင်အောင်ကြည့်ပြီးအဘောဓာတ်ပူအေးနှစ်ခုကိုညံ့နဲ့မြင်အောင်ကြည့်ပြီးဒေဇောဓာတ်ထောက်တွန်းနှစ်ခုကိုညံ့နဲ့မြင်အောင်ကြည့်ပြီးဝါယောဓာတ်လို့ပြန်ရှုရနော်အဲ့ဒါဒီအဖြူမပေါ်ခင်မှာလည်းဒီတိုင်းပါပဲနော်တို့တို့အသားကြအယိုးကြအရေးကြအကြောကြညာတိဟုသောလက်သွင်းပြီးတော့ခြုံငုံပြီးလက်သွင်းပြီးတော့ခြေဆုံးကောင်းသောခြေဖန်များစွာသဘောတရားဆက်နှစ်ခုကိုရှုလို့တွက်လာပြီဆိုလို့ရှိရင်ဒီကလုံးခြုံပြီးတော့လည်းသဘောတရားဆက်နှစ်ခုရှုကြည့်ရှုကြည့်လိုက်လို့တွက်လာတဲ့အချိန်ခါမှလည်းမာပြော့ကြံချောလေးဘောကိုကြည့်ပြီးတော့ပထဝီဓာတ်ယောစီဝဲစီကြည့်ပြီးတော့အဘောဓာတ်ပူအေးကြည့်ပြီးခြေဆုံးဓာတ်ထောက်တွန်းကြည့်ပြီးဝါရဓာတ်ဒီလိုလေးချက်ပဲပြောင်းရှုအောင်အဲ့လိုရှုနေလို့အဖြူပေါ်လိုက်အဖြူမှပြောင်းပြီး deliver ဆိုင်တယ်နော်တိုက်လိုက်လို့အောင်မြင်ပြီဆိုလို့ရှိရင်တော့ကြည်လာလိမ့်မယ်ဖန်လို့မှန်လို့ကြည်လာလိမ့်ကြည်လာလို့ရှိရင်လည်းဒီအကြည့်ပြင်မှာပဲဆက်ပြီးဒါလေးပါဆက်တာတိုက်လိုက်ရင်တော့မကြမီအချင်းအတွဲမှာပဲကလပ်အမှောင်လေးတွေတော့ဖြစ်သွားတတ်ပါတယ်ဘာဖြစ်လို့လဲဒီယောဂီကဓကမထမ်းမြစ်သမာဓိထူထောင်မဲ့ယောဂီမဟုတ်ဘူးသူကအာနာပါနလမ်းကနေတက်လာတဲ့ယောဂီဖြစ်နေတယ်ဖြစ်နေခြင်းကြောင့်အာနာပါနသုဒ္ဓါသာသမာဓိရဲ့အချင်းအဝါကိုဆက်ခံထားရတဲ့အတွဲကြောင့်မကြမီကလပ်အချင်းအတွဲမှာပဲဒီအကြည့်တတ်ပြီးပြုတ်ခွက်ပြီးတော့ကလပ်အမှောင်လေးတွေအလုံးဖြစ်သွားတတ်ပါတယ်မဖြစ်ဘူးသားမဖြစ်ရင်တော့အဲ့ဒီဘုရားရှင်ကမှဓာတ်ကြီးလေးပါဖြင့်တမာတိထောင်နေတော့ဒီတမာတိနဲ့ရှင်တွဲနေတဲ့ဉာဏ်ကလည်းအနုဘောကြည့်ရင်ကြည့်တယ်လို့လင်းအောင်ကြည့်တယ်ကလည်းအနုဘောကြည့်ပါတယ်နော်ပြီးတော့အဲ့ဒီလင်းအောင်ကြည့်စွမ်းအားဖြင့်ဒီအကြည့်ပြင်မှာအဂါတခေါ်တဲ့အကြအပေါက်ရှိလျဲလို့အာယုယူထုတ်ဆက်ပြီးတော့ကြည့်လိုက်ရင်အဂါတတပေါ်လာမယ်အဂါတတပေါ်လာသည်နဲ့ဒီပြိုင်နဲ့တည်းယုတ်ကလတ်တွေသွားပြီးပြေမှာအဲ့ဒီလိုယုတ်ကလတ်တွေတွေ့ပြီဆိုလို့ရှိရင်အဲ့ဒီအချိန်ခါမှာယုတ်ကလတ်ကလေးကိုဓာတ်ခွဲဖို့လိုလာပြီ6ဌာန42ကုဋ္ဌာတဆက်လက်ပြီးဓာတ်ခွဲရမယ်ဒီတော့6ဌာနလောက်ဓာတ်ခွဲရုံနဲ့မလုံလောက်လို့လာတော့မေးစရာရှိပါတယ်နော်ဓကမထအကျဉ်းကြီးတဲ့သွားနေတဲ့ပုဂ္ဂိုလ်ကတော့6ဌာနချုံငုံပြီးတော့ယုတ်တွေကိုသိသိနှိုင်းရင်လုံလောက်ပါတယ်သို့တော်လဲဓကမထအကျဉ်းကြီးအကျဉ်းကြီးနှစ်နည်းလုံးကိုရှုဖွားခြင်းနဲ့ယောဂီသူတော်ကောင်းဖြစ်ခဲ့မယ်ဆိုရင်တော့၆ဌာနကိုပထမဓာတ်ခွဲပြီးတဲ့အချိန်ခါမှာ42ကုဋ္ဌာတကိုဆက်လက်ပြီးဓာတ်ခွဲပါအဲဒီတော့ဒီ၆ဌာနမှာမျက်စိနားနာလျာကိုယ်နှလုံးသက္ကုသောတကန္တဇိဝကာယဟရိယဆိုပြီး၆ဌာနရှိဘာဖြစ်လို့ဒီ၆ဌာနနဲ့လည်းရှုနေရတယ်လို့မေးရင်တော့ဒီ၆ဌာနသည်အတိစိတ်ဥဆောင်နေတဲ့နန္ဒရတို့ရဲ့မီ၍ဖြစ်ရယုတ်တိရှိ6ဌာနမှာအဲဒီ6ဌာနသည်အတိစိတ်ဥဆောင်နေတဲ့နန္တရားတို့ရဲ့မီ၍ဖြစ်ရယုတ်တရားတွေလည်းဖြစ်တယ်ဒီယုတ်တရားတွေကိုအာယုံယူပြီးတော့လည်းဒီနန္တရားတွေကဖြစ်နေတာလည်းရှိတယ်ဒါကြောင့်ယုတ်နန္တရားတွေကိုရှုတော့မယ်ယောဂီသူတော်ကောင်းအဖို့ဒီနန္တရားတွေရဲ့မီရဝိထုယုတ်တွေကိုတော့ပထမမြင်အောင်သိသိထပ်ထပ်ကိုလိုတယ်ဒုတိယအာယုံယုတ်တွေကိုပူးတွဲပြီးသိသိထပ်ထပ်ကိုလိုပါတယ်နော်ဝိထုနဲ့အာယောနှစ်ခုကိုပူးတွဲသိသိတတ်ပါမှနံကမထံရှုွက်ကစနစ်တကျအရှုထပ်မှဖြစ်တယ်အဲဒါကြောင့်နံကမထံပြောင်းရေးအတွက်လည်းကြိုတင်ပြီးပြင်ဆင်တဲ့လုပ်ငန်းခွင်လည်းဖြစ်ပါတယ်နောက်တစ်ခုကရုပ်တွေကိုစနစ်တကျစည်းကမ်းရှိရှိနဲ့ရှုပါသုံးသပ်တန်ရေးအတွက်လည်းဒီလို၆ခန်းအခွဲပြီးရုပ်တွေကိုသိသိနေခြင်းဖြစ်တယ်ဒီတော့မျက်စိကနေစပြီးသိသိတော့မယ်ဆိုတော့ကလပ်အမှုန်လေးဖြစ်ပြီးဆိုတော့မျက်စိရှိရာနေရာကိုဖမ်းပြီးဓာလေးပါဆက်လိုက်ဒီချင်းခါမှာတော့ကလပ်အမှုန်ကြီးဖြစ်နေပြီအဲ့တော့ဒီမျက်စိမှာရှိနေတဲ့ကလပ်အမှုန်ကြီးကိုဓမ္မခွဲခင်ပေါ့ယောဂီသူတော်ကောင်းကတော့ပထမလက်ကျင်အောင်မှာတော့ဓာလေးပါဆက်လက်ကျင်တယ်ဘယ်လိုဓာလေးပါလဲလို့ပြီးတော့မ
မိမိရှုပွားမဲ့ကလတိုင်းကလတိုင်းမှာတလေးဘက်ကတော့မြင်အောင်ရှုဖို့လိုအပ်ပါတယ်။အဲဒါမိမိရှုမဲ့ကလကဒီကလတွေကိုတက်ခွဲလိုက်ရင်အကျဉ်းသားအဖြစ်ကြီးတဲ့ကလနဲ့မကြီးတဲ့ကလကြီးတဲ့အမှုံနဲ့မကြီးတဲ့အမှုံနှစ်မျိုးရှိတယ်။ကလဆိုတာကတော့ပရမတ်နေမှာအသေးဆုံးရုပ်အဖွဲအစည်းတစ်ခုနာမ်အဖွဲအစည်းတစ်ခုကိုကလလို့ခေါ်ပါတယ်။ရုပ်အဖွဲအစည်းတစ်ခုကိုရုပ်ကလနာမ်အဖွဲအစည်းတစ်ခုကိုနာမ်ကလလို့ခေါ်တယ်။ဒီတဲ့သင်းငယ်တဲ့အဖွဲအစည်းဆိုတာမရှိတော့ဘူး။ဒါတော့ဒီကလတ်တခုဒီပရမဏုမြူခန့်လို့ဒီလိုတော့သုံးထားပါလေ။ပရမဏုမြူဆိုတာကတော့ဥစဉ်လို့ဒီပဂတိအိန္ဒိရဲမှာနေအောင်ကြီးဖျံပေါက်တို့လို့ပြောရလို့ပေါ့လေနော်။အပေါက်တခုကလည်းအိန္ဒိကနေအောင်ကြီးထိုးဝင်လာရင်ထိုးနေအောင်ကြီးရဲမှာမြင်နေရတဲ့မြူပုံလေးတွေကိုတစ္ဆာရီမြူလို့ခေါ်ပါတယ်။ထိုတစ္ဆာရီမြူကို36စိတ်စိတ်လိုက်မယ်ဆိုရင်တစ်စိတ်ဒီအနုမြူဒီအနုမျိုးကို36စိတ်စိတ်မယ်ဆိုလို့ရှိရင်တစ်စိတ်ဒီပရမဏုမျိုးလို့ခေါ်တယ်။ထို့ပရမဏုမျိုးခန့်လောက်လို့ဒီလိုတော့သတ်မှတ်ထားပါတယ်။ဒါပေမဲ့အတိအကျတော့မဟုတ်ဘူး။ဘာဖြစ်လို့ပရမဏုမျိုးခန့်လို့ပြောနေရလဲလို့မေးရင်လေရှင်းရှင်းရင်ကျင်းမှုအရာအသေးဆုံးအဖွဲ့အစည်းတစ်ခုကိုတိုင်တာတဲ့သကလုံးကဒီပရမဏုမျိုးတဲ့ပရမဏုမျိုးကနောက်ဆုံးဖြစ်နေတယ်။ဒီတဲ့ပေါ်တဲ့သကလုံးကလည်းရှိဖို့မပေါ်ဘူး။ဒါကြောင့်ဒီပရမဏုမျိုးခန့်ဆိုပြီးတော့ဒီလိုပဲသုံးလို့ရတယ်။ပရမဏုမျိုးနဲ့အကောင်လုံးချွတ်ချွတ်ထားတယ်လို့အလေးချိန်နေပါအကုန်တူညီပါတယ်လို့ဒီလိုပြောလို့ရင်တော့မဟုတ်ဘူးနော်အဲ့တော့ဒီပရမဏုမျိုးကရှိနေတယ်ဒီကလအမှုံလေးတွေကတော့မြင်တဲ့အခါကျတော့အဲ့ဒီအမှုံလေးတွေမှာဓမ္မုံဓမ္မုံမှာပထဝီအာဘောဒေဇောဝါယောတလေးပါမြင်အောင်စိုက်ဖို့လိုလာပြီဒါပေမဲ့ယောဂီတော်ကောင်းကနေ့ကျင်ကမရသေးခင်မှာတော့ဒီကလကလေးတွေကရအောင်တစ်ခုကိုဒုန်းနဲ့သွားပြီးထိုးလိုက်တဲ့အခါပြားတွေဝုန်းနဲ့ထပ်ပြန်တယ်လို့ကလတ်တွေကတခါတည်းဝုန်းဖြစ်နေတော့ယောဂီကစိုက်လို့မရဖြစ်နေကြတယ်။အဲ့ဒီအချိန်ခါမှာဒီယောဂလတ်တွေရဲ့ဖြစ်မှုပြတ်မှုကိုလုံးလုံးမကြည့်သေးပဲ။ဓာလေးပါးကိုစုစိုက်ပြီးဖြူပွားသုံးတာဖို့တော့လိုပါတယ်။နည်းနည်းဆက်ပြီးလို့ထပ်ပြီးတခုတော့တတိပေးရ။ဒီကလတ်အမုံလေးတွေပေါ်လာတဲ့အချိန်ခါမှာဒီကလတ်တွေကပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောတယ်အလုံးလင်းလင်းမြန်မြန်ဖြစ်ပြီးနေတတ်ပါတယ်။အဲ့ဒီလိုပေါ်လိုက်ပြောလိုက်နဲ့အလုံးလုံးလင်းလင်းမြန်မြန်ဖြစ်ပြီးပြည့်နေတာကိုကြည့်ပြီးတော့ဝိပဿနာရှုခဲ့မယ်ဆိုရင်တော့ထိုဝိပဿနာนี่ဒီပရမတ်နယ်ကိုဆိုင်သိတဲ့ဝိပဿနာတော့မဟုတ်သေးဘူး။မဖြစ်လို့လေ။ယုတ်ကလတခုမှာအ ਨੇ ဆုံးပမာဏအဖြစ်ပထဝီအာဘောသေဇောဝါယောအစင်အနအယတာဩဇာဆိုပြီးသဘောတရား၈ခုရှိတယ်။အဲ့ဒီရှင်မျိုးသောသဘောတရားဒီပေါင်းစုလိုက်မှဒီကလအမှုံလေးတခုဖြစ်တယ်။ရှင်မျိုးသောသဘောတရားများသည်ပရမတ်ဖြစ်တယ်။ရှင်မျိုးသောသဘောတရားတွေပေါ့စုလိုက်လို့အမှုံလေးဖြစ်လာရင်ထိုအမှုံဒီအမှုံအတိုင်းမြင်ခဲ့ရတာဒါသမုဟခန္ဓာမပြိုသေးဘူးလို့ခေါ်ရတယ်။သမုဟပညာမကွာသေးဘူးပညာထင်မှာပဲရှိနေပါသေးတယ်။ပရမတ်နဲ့ကိုခြေစုံပြစ်ပြီးတော့မဝင်သေးဘူး။ဒါကြောင့်ပညာတို့မြည်တဲ့ဝိပဿနာဉာဏ်ဖြင့်ကြိတ်ချေခြင်းကကြိတ်ချေလို့ရနိုင်တဲ့ခံနိုင်တဲ့စွမ်းအားမရှိကြဘူး။မရှိတဲ့အတွက်ဒီပညာတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတန်တင်ပြီးတော့ရှုခဲ့ရင်ဘာဖြစ်မလဲ။မကြခင်အဲ့ဒီကလတ်အမှုံလေးတွေကတဖြည်းဖြည်းပါသွားတယ်ပါသွားပြီးတော့နောက်ဆုံးလုံးလုံးပျောက်သွားတတ်တယ်လုံးလုံးပျောက်တဲ့အချိန်ကမှဘာကြံနေမလဲလို့မေးတော့အဲ့မူလအကြည်ပြင်းကြံနေပါတယ်အဲ့ဒီအကြည်ပြင်းမှာစေကလေးကညင်အောင်ကတ်ထားကတ်လို့ရတယ်အဲ့ဒီလိုယုတ်ကလတ်ကလေးကြီးပျောက်သွားပြီးတော့အကြည်ပြင်းတတ်တဲ့ကြံပြီးတော့ဒီအကြည်ပြင်းမှာဘာဝနာစိတ်ကညင်ဝဆိုကတ်ပြီးတည်နေတာကိုတချို့ပုဂ္ဂိုလ်ကဘာပြောလဲဒါရုပ်ချုပ်တယ်ရုပ်ချုပ်သွားပြီပြောတယ်အဲ့ဒီရုပ်ချုပ်တာကနေရှေ့ဆက်ပြီးတော့နန်းချုပ်အောင်သူတို့ကဘယ်လိုကျင့်လဲလို့မေးရင်တော့အဲ့ဒီအကြည်ပြင်းမှာပေါ့ဘာဝနာစိတ်ကိုညင်ဝဆိုကတ်ပြီးတော့စိတ်ကိုနည်းနည်းလေးမတိမတားရှော့ချလိုက်ရင်နောက်ဆုံးကြောက်ဆိုဘဝင်ကျသွားတယ်အဲ့ဒီဘဝင်ကျသွားတာကိုကြတော့သူတို့ကနန်းချုပ်တယ်လို့ဒီလိုသုံးတယ်ဒါရုပ်နဲ့ချုပ်ငိမ့်တာကိုမျက်မှောက်ပြုတယ်ပေါ့တနည်းအားဖြင့်တော့ဒါမက်ဆိုက်သွားပြီးဖိုးဆိုက်သွားပြီးဖလက်သမားပါဝင်စားပြီးဒီလိုပြောခြင်းတယ်နော်ရုပ်ချုပ်နဲ့ချုပ်သွားတယ်လို့ဒီလိုပြောပြောလိုက်တဲ့အခါကျတော့ဒီပုဂ္ဂိုလ်ရဲ့အဆင့်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူဒီရုပ်ပရမတ်ကိုလည်းစနစ်တကျပရမတ်ဆိုင်အောင်မသိသေးဘူးနာမ်တွေကိုလည်းကဏ္ဍပြုတ်အောင်ပရမတ်ဆိုင်အောင်မရှုတတ်သေးဘူးရောင်းကျိုးဆက်ပရိစ္ဆာသမုပ္ပါကလည်းလုံးလုံးမရှုရသေးဘူးမရှုလည်းမရှုတတ်ဘူးမရှုလည်းမရှုဘူးအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးတော့ပရမတရားတွေကိုလည်းညာနဲ့မကြိတ်ချင်ရသေးဘူး။ဒါတော့သူ့မှာမလောက်ရသေးတဲ့လုပ်ငန်းခွင်တွေကသိမများဘူးလား။ဒါတော့ယုတ်ကလနံကလဓမ္မခွဲရသေးတဲ့အတွက်နမရူပပရိစ္ဆေဒညာကလည်းမရသေးဘူး။
ကျောင်းကျောဆက်ပရိသတ်သမုပ္ပါဒဘောတရားတွေကိုအတိတ်အနာဂတ်ပြစ္ဆုပန်ကာလသုံးပါးလုံးမှာကွင်းဆက်ပြီးတော့မရှုပွားမတင်းစီရသေးတဲ့အဲ့အတွက်ပြစ္ဆယပရိကညာကလည်းမရသေးဘူး။ရုပ်ပရမနံပါရမကိုမမြင်သေးတဲ့အဲ့အတွက်ရုပ်ပရမနံပါရမအစစ်တွေကိုလက္ခဏာရဲ့သုံးတန်တင်ပြီးရှုပွားသုံးတန်နေတဲ့ဝိပဿနာညာကလည်းမဖြစ်သေးဘူး။ဒီတော့ဒီပုဂ္ဂိုလ်တန်နဲ့မမြင်ဘုညာဆိုတာပေါ်နိုင်
ောင်းနော်သဗ္ဗံဘေကဝေအနဗိဇာနာအပရိဇာနာအဝိရာဇယအပဇဟံအပဘောဒုက္ခခရယာဘုရားခဏခဏဟောတယ်သုတ်တံပဲနော်အလုံးစုံသောယုတ်တရားနန္တရားတွေခန္ဓာ၅ပါးတွေကိုညာတပရိညာတိရဏပရိညာဘာဟနာပရိညာခေါ်တဲ့ပရိညာပညာသုံးမျိုးဖြင့်ပိုက်ဆံမသိခင်ဒုက္ခဘယ်လိုမှမကုန်ဘူးဒုက္ခကုန်ခြင်းကဘယ်လိုမှမထိုင်ကြဘူးရောင်းမြန်နှံပြီးတော့သဗ္ဗံသကောဘိက္ခဝေအဘိညိအသဗ္ဗံသကောဘိက္ခဝေအဘိဇာနာပရိဇာနာဝိရဇယံပဇဟံဘဘောဒုက္ခခရယာအလုံးစုံသောယုတ်နံတရားခန္ဓာ၅ပါးယုတ်နံတရားတို့ကိုညာတပရိညာတိရဏပရိညာဘာဟနာပရိညာလို့ခေါ်ဆိုအပ်တဲ့ပရိညာပညာသုံးချက်ဖြင့်ပိုင်းခြားသိခဲ့မယ်ဆိုရင်တော့ဒုက္ခကုန်နိုင်မယ်လို့ဒီလိုဘုရားဟောထားတယ်အဲ့ဒီဘုရားဟောဒေသနာတော်များကိုဥထေရပန်ဆင်ပြီးပြောခဲ့ရရင်တော့ယုတ်တရားနန္တရားအလုံးဟာဘယ်ခင်ခံကြမှသိနိုင်မလဲယုတ်ကလနံကလကိုစဉ်းစားတင်ကြ၆ဌာန52ခုထပ်သာလှည့်လည်ပြီးဓာတ်ခွဲနိုင်မှယုတ်28ပါးစုံညီအောင်သိသိစိတ်တွေကိုဝိသိစိတ်ရှင်အတိုင်းစိတ်ကခဏအတိုင်းမှာရှိတဲ့ရှင်မဲ့စိတ်တွေကိုခဏအတိအတိပြောအောင်တလုံးစီတလုံးစီခွဲခြားစိတ်ပြပြီးရှုနိုင်မှနံကလပြောမယ်နံကနပြောမယ်နံပါမတ်တို့ဉာဏ်ဖြင့်ဆိုင်မှာဖြစ်တယ်နော်ဒီတော့အတိတ်ကဝိဇ္ဇရဏဥပါဒနိခါရကံကြောင့်ပစ္စုပ္ပန်မှာဝိညာဉ်နဲ့ရောတတ္တရဏဖတ်တာဝိရဏခေါ်တဲ့အကျိုးတရားတွေထင်ရှားဖြစ်ပုံပစ္စုပ္ပန်မှာမြို့စုပြောထောင်နေတဲ့ဝိဇ္ဇရဏဥပါဒနိခါရကံဒီကြောင့်နောအနာကခန္ဓာငါးပါးထဲမှာအကျုံးဝင်နေတဲ့အနာကခန္ဓာငါးပါးတို့ရဲ့ဒီသိဒ္ဓိလေသဖြစ်တဲ့ဝိညာဉ်နဲ့ရောတတ္တရဏဖတ်တာဝိရဏတွေထင်ရှားဖြစ်ပုံကိုလှမ်းပြီးရှုနိုင်ပါမှပစ္စယပရိကဉာဏ်ကလည်းရောက်နမရူပပရိစ္ဆေဓဉာဏ်ကလည်းရ။အဲဒီနမရူပပရိစ္ဆေဓဉာဏ်နဲ့ပြစ္ဆေပရိကဉာဏ်နှပါပြည့်စုံပြီးတဲ့ပုဂ္ဂိုလ်မှညာတပရိညာသက်ခံစိုက်ထားပါ။တောတော်ဒါဟာနားလည်လည်အောင်လွယ်လွယ်ပြောလိုက်တာပဲ။ဒါပေမဲ့အဲဒီနမရူပပရိစ္ဆေဓဉာဏ်အယသိသိထားတဲ့ယုံနာပြစ္ဆေပရိကဉာဏ်အယသိသိထားတဲ့ကြောင့်ကျိုးဆက်ပရိစ္ဆေသမုပ္ပါသဘောတရား။အဲဒီတရားတွေကိုလက္ခဏာရတ္တပစ္စုပ္ပန်ပရထဏီအဖြစ်တဖန်ကြံပြီးကြိတ်ချရအောင်မယ်သိသိရအောင်မယ်နော်။အဲ့ဒီအခါကျမှဉာဏ်တပရိညာသက်ခံဆိုင်ဆိုင်ပြီးတဲ့အချိန်ခါကျတော့မှဒီယုတ်ဒီနံဒီကြောင့်တရားဒီအကျိုးတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတွင်ကြီးဝိပဿနာရှုလိုက်တဲ့အချိန်ခါမှာဝိပဿနာဉာဏ်တွေကတဖြည်းဖြည်းရင့်ကျက်လာရင်အတိတ်ကပစ္စုပန်ကာလသုံးပါးဣဇ္ဇဒဗိဒ္ဒသဏ္ဍာန်နှစ်ပါးအတွင်တည်ရှိနေတဲ့ခန္ဓာ၅ပါးယုတ်နံတရားတွေကိုဆက်လက်ပြီးတော့ဝိပဿနာဉာဏ်နဲ့ကြည့်ကြည့်ရတယ်။ကြည့်ကြည့်လိုက်လို့ခဏပစ္စုပန်ဆိုင်အောင်တည်ပြီဆိုရင်တော့သမ္မသနာဉာဏ်ကျော်လို့ဥရိယပြဉာဏ်ရောက်အဲ့ဒီဥရိယပြဉာဏ်ဘာလဲအကျဉ်းရှုပါနေအကျဉ်းရှုပါနေဆိုတဲ့ဒီနိသနိတေဖြစ်ဥရိယပြဉာဏ်ကိုရအောင်ကြိုးစားလိုက်တဲ့အချိန်ခါကျတော့မှအဲ့ဒီသမ္မတနာဉာဏ်နဲ့ဥရိယပြဉာဏ်ဘုရားဉာဏ်နှစ်ပါးကိုယုံနာကြောင့်ကျသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းအားကိုစူးစမ်းခြင်းချင်းဆုံးဖြတ်ချက်ချနိုင်တဲ့စွမ်းအားရှိတဲ့ဉာဏ်တွေဖြစ်လို့သူတို့ကိုတိရဏပရိညာလို့ခေါ်ရတယ်နော်စူးစမ်းခြင်းချင်းဆုံးဖြတ်ချက်ချပြီးတော့ယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအချင်းအားကိုဒီလေပိုင်းခြားပြီးသိနေတဲ့ဉာဏ်လေးဖြစ်တယ်။ဒါကြောင့်သူတို့ကတိရဏပရိညာ။ဘာဟာနပရိညာဆိုတာကတော့ဒီယုတ်နံကြောင်းကျောသင်္ခါရတရားလို့သင်္ခါရတရားတို့ရဲ့အပြည့်တည့်ကိုသိနေတဲ့ပင်ကဉာဏ်မှဆက်ပြီးအထက်ပိုင်းဝိပဿနာဉာဏ်လေးကိုဘာဟာနပရိညာလို့ခေါ်ပါတယ်။ဒါကဝိပဿနာပိုင်းနော်။လောကီပရိညာပိုင်းပဲ။အဲ့ဒီလောကီပရိညာ၃ပါးဖြစ်တဲ့ယုတ်နံဓမ္မသင်္ခါရတရားအလုံးကိုပိုင်းခြားမသိခင်ဒုက္ခဘယ်လိုမှမကုန်ဘူးတစ်ချက်။လောကုတ္တရာပริญญาကတော့လောကုတ္တရာမေညာကနိဗ္ဗာန်ကိုအာရုံယူလိုက်တဲ့အချိန်အခါမှာအာငင်္ဂတတအငိဒ္ဒနိဗ္ဗာန်ရဲ့အာရမဏပစ္စယတတ္တိနဲ့ကျေစုပြုမှုအချိန်အဝါကိုဆက်ခံရသည့်အတွက်သုံးမတရားကဆံယဆံယကိရတာတွေကိုအကျွတ်မဲ့ဖက်တတ်တယ်။သစ္စာလေးပါးကိုမသိအောင်ဖုံးထားတဲ့မောဟတရားကိုလည်းဖက်တတ်လိုက်။ဖက်တတ်လိုက်တဲ့အတွက်သောအရိယမတရားသည့်အာရမဏပရိဝေဒသဘောအဖြစ်အတ္တင်္ဂတတအငိဒ္ဒနိဗ္ဗာန်ကိုထွန်းပေါက်သိတယ်။အတ္တမောဟပရိဝေဒအဖြစ်သစ္စာလေးပါးတည်ခြင်းကိစ္စလည်းပြီးသွားတယ်။ဘာဖြစ်လို့လဲ။သစ္စာလေးပါးကိုမသိအောင်ဖုံးထားတဲ့မောဟကိုဒီအရိယမတရားကပယ်ရှားပြီးဖြစ်နေလို့။ဒါကြောင့်အရိယမတရားသည့်သစ္စာလေးပါးကို
ခင်ဗျာဒီချင်းကိစ္စကိုတဘာတိဆောင်ရွက်သွားတဲ့အတွက်ကိစ္စအနေနဲ့ရွတ်ဆောင်သွားတာနော်ရွတ်ဆောင်သွားတဲ့အတွက်သူဒုက္ခဒိဋ္ဌိနဲ့သူဝိရဒိဋ္ဌိကိုလည်းပိုင်းခြားပြီးပြန်ကြည့်ရင်ဒီအရိယာတရားကောင်းတွေတစ်ချိန်မှပြန်ရှုလို့မရဘူးလားညာဒါကြောင့်ကိစ္စသိတိအပြင်သူဟာညာတာပရိညာသက္ခဏနဲ့ဆိုင်သွားတယ်ယုံနာဓမ္မတေခရတရားတွေအနိစ္စဒုက္ခအနတ္တအချင်းရာကိုမသိရောက်ဖုံးထားတဲ့
စ္စဒုက္ခအနတ္တသဘောကိုပိုင်ခြားသိတဲ့ဣရဏပရိညာလည်းသူအမြင်မရနိုင်ဘူးလားရတယ်တခါပယ်တဲ့ပယ်တဲ့ကိလေသာတွေကိုသူကတရင်ကအနေနဲ့ပယ်တာလည်းမဟုတ်ဘူးဝိခမ္မနာအနေနဲ့ခန့်ကြကြခွာထားတာလည်းမဟုတ်ဘူးသဘောစေတာအပြင်အကျွတ်မဲ့ပယ်တယ်ပယ်တဲ့ပယ်တဲ့ကိလေသာတွေကိုလည်းအကျွတ်မဲ့ပယ်တယ်သိတဲ့သိတဲ့အတ္တင်္ဂတတအငိမ့်တနိဗ္ဗာန်ကိုလည်းအာယုံမြင့်မှောက်တက်ရဲ့အပြင်သိနေတယ်ဒါကြောင့်သူဟာပဟနာပရိညာနဲ့အမြင်ရတယ်။အဲဒီတော့လောကီပရိညာပညာက3ပါးလောကုတ္တရာပရိညာပညာက3ပါးအဲဒီပရိညာပညာ3မျိုးဖြင့်ယုတ်နာဓမ္မသင်္ခါရတရားလို့ခေါ်ဆိုအပ်တဲ့ခန္ဓာ5ပါးတို့ကိုမိုင်းချမသိခဲ့ရင်ဒုက္ခဘယ်လိုမှမကုန်ဘူး။သိမှသာလျှင်ဒုက္ခကုန်မယ်လို့ဒီလိုဘုရားကအတိအကျဟောထားတယ်။အဲဒီဘုရားဟောဒေသနာတော်ကိုဥထည်ရွယ်ပန်းဒီဖြစ်ဟောဒေသနာတော်ကိုဥထည်ပဲပန်းဆင်းနိုင်တဲ့စွမ်းအားရှိကြမယ်ဆိုရင်တော့နော်ခொနကခန္ဓာအိမ်မှာခြုံငုံပြီးရှုပတ်တုံးတက်လိုက်လို့ဆိုကြပါစို့ဘယ်နည်းနဲ့ပဲဖြစ်ဖြစ်ပေါ့နော်မမာဒီကောင်းလာရင်လည်းဒီအတိတ်ကစေဖို့ထားတဲ့ပါရမီအရှင်ဝါရှိနေတဲ့ယောဂီတတော်ကောင်းများအဖို့ဘယ်နည်းနဲ့ပဲရှုစုပါကလအမုံလေးတွေသွားတွေ့ခြင်းတွေ့တတ်ပါတယ်အဲ့ဒီကလအမုံလေးတွေရဲ့ပေါ်မှုပြောက်မှုကိုကြည့်ပြီးတော့ရှုလိုက်လို့နောက်ဆုံးကလအမုံတွေပျောက်သွားပြီးတော့အကြည်ပြင်းတတ်တဲ့ကြံခဲ့ရင်ဒီအကြည်ပြင်းမှာဘာဝနာစိတ်ကညီဝဆာကပ်ပြီးတည်နေခဲ့ရင်လည်းဒါယုတ်ရားတွေချုပ်သွားပြီစိတ်ကလေးချော့ချလိုက်တဲ့အခါမှာဘုံလေးကျသွားတော့ဘာမှမသိတော့အဲဒီဘာမှမသိတာကိုလည်းနာနေချုပ်ပြီးတတ်ကြယုတ်နံတို့ရဲ့ခြုံချင်းဟာနိဗ္ဗာန်ကိုမျက်မှောက်ပြုနေပြီလို့ပြောနေတဲ့ဇာတိကိုလက်ခံနိုင်ဖို့ရအမှန်တခက်ခဲသွားမယ်ဘာဖြစ်လို့လဲခရဟောကတစ်ဖက်ရှိနော်အဲဒီတော့အဲ့ဒီနှစ်ခုတော့ရွေးချယ်ရတော့မယ်သို့တော့ဒီနေရာမှာအဲ့ဒီရုပ်ထုတ်တဲ့ပုဂ္ဂိုလ်ကိုဥစဉ်ကတော့နည်းနည်းလေးအကြမ်းကြမ်းတော့ထပ်ပြီးပြေးကြည့်ပါလေ။အဲ့ဒီရုပ်တွေမချုပ်ဘူး။ပြန်ပြီးတော့တွေ့ကျင်နေဆိုရင်တော့အဲ့ဒီအကြည့်ပြင်းမှာအာဂတမြင်အောင်ပြန်ဆိုင်ပါလို့ပြောလိုက်ရင်ဘာဖြစ်မလဲ။အမုံတွေပြန်တွေ့မှာ။နော်။အာဂတကတော့ထိုးပြီးလင်းအောင်ကြီးနဲ့ထိုးဆက်လိုက်အမုံတွေပြန်တွေ့တယ်။အဲ့ဒီအမုံတွေကိုတက်ခွဲတက်ခွဲပြီးတော့ရုပ်ပရမနည်းမြင်ကူးပြီးဆိုရင်တော့အဲ့ဒီရုပ်ပရမကကြာရှည်အရှုခံတယ်။ဉာဏ်နဲ့ကြိတ်ရှိလို့ရတယ်။ဘာဖြစ်လို့လဲ။ပရမကထင်ရှားရှိနေတဲ့သဘောဝပညာဆိုတာကတကယ်ထင်ရှားရှိတဲ့တရားမဟုတ်ဘူးတကယ်ထင်ရှားရှိတဲ့တရားမဟုတ်တဲ့အတွက်သူတို့ဟာဉာဏ်နဲ့ဝိပဿနာဉာဏ်နဲ့ကြိတ်ချင်းအကြိတ်ချင်းသိပြီးတော့ကြာကြာမခံဘူးအဲ့တော့ဒီနေရာမှာဒီယုတ်ကရကလေးတွေကိုဘယ်လိုဓာတ်ခွဲမလဲလို့မေးရင်တော့ခုနကပေါ်ရာပြောက်တာကိုလုံးလုံးမကြည့်ပဲပေါ့ဘောရာပြောက်တာကိုလုံးလုံးမကြည့်ပဲနဲ့လုံးလုံးနှလုံးမသွင်းပဲနဲ့ဓာတ်ကိုသာတစ်ဖက်သာနှလုံးသွင်းရနှလုံးသွင်းလို့မှဒီတမုံတမုံမှဓာတ်လေးပါသဘောမပေါက်ဖြစ်နေခဲ့ရင်တော့ဒီကလုံးရှုနေကြအတိုင်းခြုံပြီးတော့မာရသဘောရှုလိုက်ကလတ်တစ်ခုမှမာရသဘောရှုလိုက်ရှုလိုက်ထက်တဲ့ချက်ချင်းတော့ပြောက်သွားမယ်ပြောက်သွားပြီစီနောက်တစ်ခုထပ်ပြောင်းပြီးရှုနော်တကောလုံးမှာမာရာရှုလိုက်ကလတ်တခုမှာမာရာရှုလိုက်ထက်ခတ်တက်ကသာရှုလိုက်နောက်တော့ကလတ်တခုမှာမာရာသဘောသောသဘောပေါက်မာရာသဘောပေါက်ပြီဆိုလို့ရှိရင်တကောလုံးမှာဉာဏ်နဲ့ရှုလိုက်ကလတ်တခုမှာဉာဏ်နဲ့ရှုလိုက်နှစ်ခုတိုးကြည့်နှစ်ခုသဘောပေါက်ရင်သုံးခုအဲ့ဒီနည်းအဖြင့်ကလတ်တခုတခုမှာမာကျန်လေးပြောဆိုဖို့ယောစီဖွဲ့စီပူအေးထောက်တွန်းဆိုတဲ့ဒီသဘောဆက်နှစ်ခုပြည့်အောင်စိုက်ပြီးတော့စိုက်လိုက်လို့အောင်မြင်မှုရပြီဆိုရင်တော့အဲ့ဒီကလတ်တိုင်းမှာဓာလိပန်းဆိုင်ပြီကလတ်တိုင်းမှာဓာလိပန်းဆိုင်လို့အောင်မြင်ပြီဆိုလို့ရှိရင်တော့ကလတ်တွေကိုခွဲရမ်းချလိုက်တဲ့အချိန်ခါမှာကြီးတဲ့ကလတ်နဲ့မကြီးတဲ့ကလတ်နှစ်မျိုးရှိလိမ့်မယ်ကြီးတဲ့ကလတ်တွေကိုဘုရားရှင်ကပတ္တဒဆိုတဲ့အမည်နဲ့ခေါ်ထားပါတယ်နော်ပတ္တဒယုတ်အကြည်ယုတ်ဘယ်နှမျိုးရှိလဲ၅မျိုးသက္ခုပတ္တဒမျက်စိအကြည်သောတပတ္တဒနာအကြည်ဂါဏပတ္တဒနာအကြည်ဝေဝပတ္တဒလယအကြည်ကာယပတ္တဒကိုအကြည်ဆိုပြီးအကြည်တက်၅ခုဖျားဟောထက်
အဲ့ဒီအကြည်ဓာတ်ငါးခုထဲမှာကာယပဒါဒကိုအကြည်ကတော့ဒီကုလုံးအနှံ့အပြားရှိတဲ့ရုပ်ဒီကုလုံးအနှံ့အပြားရှိတဲ့ရုပ်ဒီဘုဒ္ဓအဘိဓမ္မာနေမှာ၃မျိုးရှိတယ်ကာယအကြည်ဓာတ်ကဲဘာဝရုပ်ကဲဇီဝိတ္တနော်ဒါကဒီကုလုံးအနှံ့အပြားရှိတယ်ထူးခြားတဲ့ရုပ်တော့ပြောတာပါနော်ကြံတဲ့ရုပ်ဒီကတော့ထိုက်တယ်လို့ဒီကုလုံးမှာရှိပါတယ်တော်တော်အထက်ကလရုပ်ကတော့ပထဝီအဘဒိသောဝါယဝနာကဏ္ဍရတဩဇာခေါ်တဲ့ဒီရှင်မျိုးကတော့မရှိတဲ့နေရာမရှိပါဘူးဒါထူးတာကိုရွေးနှုတ်ပြောတာနော်အဲ့တော့ဒီယုတ်ကလတွေကိုဓာတ်ခွဲတဲ့အပိုင်းမှာကြည်တဲ့ကလမှာဓာလေးပါမကြည်တဲ့ကလမှာဓာလေးပါစိုက်လို့ရပြီဆိုလို့ရှိရင်တော့အဲ့ဒီမျက်စိနာနာဆရာကိုနှလုံး၆ဆန္ဒနဲ့လှည့်ပြီးတော့ရှူရတော့ရှူလိုက်တဲ့အချိန်ခါမှာမျက်စိမှာယုတ်ကဘယ်လောက်ရှိသလဲဒါတိတိကျကျသိဖို့မလိုဘူးလားလူကလည်းဦးဇင်းတို့ဗုဒ္ဓအဘိဓမ္မာကအမတန်တိကျပါတယ်ရှင်းပြန်ပြီးထားတဲ့ဒေသနာလည်းမဟုတ်ပါဘူးရှုဘက်ကလည်းအမတန်တိကျတယ်ဒီတော့ဝိသုဒ္ဓိမေအထက်ကထာဒုတိယအတွက်သံမြေနာ259သဘက်ရေ934မှာကမ္မဇံဆိုတဲ့ပုတ်နဲ့ပတ်သက်ပြီးတော့ဖွင့်ဆိုထားပါတယ်ဒီကမ္မဇံပုတ်ကတော့သမထနာညာဘက်မှာရူပတတ္တကရှင်နီးဆိုတဲ့ရှင်နီးတစ်ခုရှိတယ်အဲ့ဒီရူပတတ္တကရှင်နီးတဲ့မှာအကျုံးဝင်နေတဲ့ကမ္မဇရှုပွားနည်းစနစ်ကိုအထက်ကရာဆရာတော်ကသတ်မှတ်ပေးနေတယ်။အဲ့ဒီရှုပွားနည်းစနစ်မှာမျက်စိမှာရုပ်ဘလောက်ရှိတယ်ဆိုတာကိုသူကရေးတွက်ပြထားပါတယ်။သက္ခုဒွါရသမိဟိသက္ခုကာယဘာဝတတ္တကဝတိနာတိဏကမ္မဇရူပာနိဥပဓမ္မကဏိပါဏတေတံဥဒ္ဓစိတ်တဟာရသမုဋ္ဌာနာနိသရုဝေတ္တိတိသရုပဏ္ဏတဟွန်တိသက္ခုဒ္ဝရကိုလှမ်းဆက်ကြည့်ပါတဲ့သက္ခုဒ္ဝရမှာဆိုလို့ရှိရင်သက္ခုတတ္တကကလကာယတတ္တကကလဘာဝတတ္တကကလဆိုပြီးတော့ကမ္မဇကလအမျိုးအစား3မျိုးယုတ်ကမ္မဇယုတ်အမျိုးအစား30ရှိမယ်သက္ခုတတ္တကကလဆိုတော့ဘာပြောတာလဲသက္ခုကသက္ခုအကြည်ဓာတ်ဓာတာက30ကကမြောက်ခေါ်တာပေါ့မြောက်ရှိတယ်10ခုမြောက်ရှိတယ်တက္ခုအကြည်ဓာတ်ရင်10ခုမြောက်ရှိတယ်ကလပကကလအုပ်စုယုတ်တရားအုပ်စုပဲဒီတော့ဒီသက္ခုအကြည်ဓာတ်ရင်10ခုမြောက်ရှိနေတဲ့ယုတ်တရားအစုလေးကိုသက္ခုဓာတကကလလို့ခေါ်တော့ဒီသက္ခုဓာတကကလကသက္ခုအကြည်ဓာတ်ကဘယ်လိုနေကြလဲလို့မေးတော့ဟိုးလက္ခဏာရတ္တအပိုင်းမှာလက္ခဏာရတ္တပိစုပရပရထံပိုင်းမှာရူပဗိဂဒရဟဗုဒ္ဓပတ္တာလက္ခဏံသက္ခုဒီလိုဖွင့်ထားတယ်။ကုပါယုံရှေ့ရှုရိုက်ခါခြင်းကထိုက်တဲ့ဓာတိလေးပါတို့ကိုကြည်လင်စေတဲ့သဘောဒါကသက္ခု။ဒီအကြည်ဓာတ်တစ်ခုကိုဖမ်းပြီးဆက်လိုက်ဆက်မျက်စိမှာပေါ့နော်။မျက်စိမှာဓာတိလေးပါဆက်လိုက်အလုံးအမုံဖြစ်တော့အကြည်မုံတစ်ခုကိုရွေးချယ်ကြည့်။တို့အကြည်မုံကိုသောအကြည်မုံနဲ့နိစ္စယကလတခုမှရှိတဲ့ယူပါယုံဝဏ္ဏတ္တကလေးကိုအာယုံယူကြည့်လိုက်ရင်သောဝဏ္ဏတ္တကဒီအကြည်တတ်ကိုလာပြီးရိုက်လာမရိုက်လားစဉ်းစားကြည့်မရိုက်ခတ်ဘူးဆိုရင်တော့အဲ့ဒါဟာသက္ခုအကြည်မုံကကာယအကြည်ဖြစ်လိမ့်အကယ်၍ဒီဝဏ္ဏတ္တယူပါယုံကလာပြီးရိုက်ခတ်နေတယ်ဆိုလို့ရှိရင်တော့ဝဏ္ဏတ္တယူပါယုံရဲ့ရှေ့ရှုရိုက်ခတ်ခြင်းကထိုက်တန်နေတဲ့ဒီအကြည်ဒီသက္ခုအကြည်အဲ့ဒီသက္ခုကြီးကဘာလဲလို့မေးတော့လေယူပါယုံရှေ့ရှုရိုက်ခါခြင်းကထိုက်တန်နေတဲ့ဓာတိလေးပါတို့ကိုကြည်လင်စေတဲ့သဘောဝါလေးသာဖြစ်တယ်။တနည်းအားဖြင့်တော့ဓာတိလေးပါတို့ဤကြည်လင်နေတဲ့သဘောလေးပဲနော်။ဓာတ်ကိုလွတ်လို့ရမလား။မရဘူးမရဘူးနော်။ဓာတ်နဲ့ကျင်းပြီးတော့ဒီသက္ခုအကြည်ကိုရှုဖို့ဘယ်လိုမှမလွယ်ဘူး။ကြီးနေတဲ့ဘာကြီးတည်းလဲ။ရေးကြီးတယ်။ကြီးနေတဲ့ဘာကြီးတည်းလဲ။မှန်ကြီးတယ်။ဟောရေးဆိုတဲ့ဝိထုတ္တရာမှန်ဆိုတဲ့ဝိထုတ္တရာရှိရ။ဟောကြီးတော့ကြီးတယ်ဘာမှမသိဘူးဆိုရင်တော့ဓာတ်ပုံကသိမှကြောက်နော်ကြီးတဲ့အထေဝုဒ္ဓဓာတ်တစ်ခုခုရှိရမယ်အဲ့ဒီပုံစံအတိုင်းပဲဒီမှာဓာတ်ကဘာရှိလဲဓာတ်လေးပါပဲဒီတော့ဓာတ်လေးပါတို့ရဲ့ကြည်လင်နေတဲ့စွမ်းအားလေးသဘောပဲနော်ဒါပေမဲ့ဒီကြည်လင်မှုသည်ယူပါယုံရှိခုရက်ခတ်ခြင်းကထိုက်အကယ်၍ယူပါယုံရှိခုရက်ခတ်ခြင်းကထိုက်တဲ့ကြည်နေတဲ့သဘောမဟုတ်ဘူးဆိုရင်တစ်ဖက်ကအကြည်တစ်ခုရှိတယ်ဒီမျက်စိမှာဘာကြည်လဲဖုဒ္ဓဘာယုံလို့ခေါ်ဆိုအပ်တဲ့ပထဝီဓာတ်ဒီသောဓာဝါယောဓာတို့လာပြီးရှေ့ရှုရိုက်ခတ်မယ်အကြည့်ပဲဒီတော့ဒီအကြည့်နှစ်ခုကိုမျက်စိမှာခွဲထမ်းချရမယ်ခွဲထမ်းချတဲ့အချိန်ကမှယောဂီတို့ကောင်းကကြီးတဲ့ကလတ်တစ်ခုကိုဖမ်းပြီးမျက်စိမှာစိုက်ထားကြီးတဲ့အမုံလေးကိုစိုက်ထားပြီးတော့တစ်ဖက်က
นิกายะยุคละตะคู่เนี่ยอย่างกูนั่นอายุอยู่ไล่อยู่อย่างก็ดีอัจฉิโกลายยักขะนิพพานที่อัจฉิโกสักขุอัจฉิโลตับอะนี่สักขุอัจฉิบาเนี่ยกละอมงกุฏฐะขั้วติปฐวีอาโวสีโซวายโยวนะกันตะรัตตะโหสะอะสินอนัตยะตะโหสะเนาะชีวิตะสักขุอัจฉิสักขุปะทาระဆိုပြီးတော့ဆယ်ခုရှိလေ တဖက်ကတခါကြည့်တဲ့အမုံလေးတစ်ခုကိုဖန်ဆိုင်တာတဖက်ကအဲ့ဒီကြည့်တဲ့ကလအနဲ့အနိကဆုံးကလမှရှိတဲ့ပထဝီနဲ့ဖြစ်စေသို့မဟုတ်ဒေဇောနဲ့ဖြစ်စေသို့မဟုတ်ဝါယောနဲ့ဖြစ်စေလှန့်အာယုံယူကြည့်ထို့ပထဝီကသို့မဟုတ်ထိုဒေဇောကသို့မဟုတ်ထိုဝါယောကဒီအကြည်တတ်ကိုလာပြီးရိုက်ခတ်နေရင်ထိုဖုဒ္ဓဗတ္တအမိရနေတဲ့ပထဝီသို့မဟုတ်ဒေဇောသို့မဟုတ်ဝါယောရဲ့ရိုက်ခတ်ခြင်
ော့6ခုရှိနေလို့ကာယတ္တကကလဒါကြောင့်ဒီဌာနမှာဒီအဓိပ္ပာယ်နှစ်ခုပုံထွက်ပြီးတော့ယူပါယုံရှိစုရက်ခါချင်းကထိုက်တော့သက္ခုအကြည်လင်သက္ခုမြောက်ရှိသောယုတ်ကလကိုသက္ခုတ္တကကလလို့ခေါ်တယ်ဒါသင်ပေးထားရတယ်။ကာယတ္တကကလကြတော့ဘုဒ္ဓဘာယုံပထုံဣတိသောဝါယောရှိစုရက်ခါချင်းကထိုက်တော့ကာယအကြည်လင်သက္ခုမြောက်ရှိသောယုတ်ကလအဲ့ဒါကိုကာယတ္တကကလခေါ်တယ်ဒီလိုနှစ်ခုအဓိပ္ပာယ်နဲ့ရှုွက်တွဲပြီးတော့လုပ်ငန်းလုပ်တတ်အောင်သင်ပေးထားနော်အဲ့ဒီသင်ပေးထားတဲ့စနစ်အတမျက်စိမှာရှိမှာဖြစ်ပါတယ်ဒီတော့မျက်စိမှာရှိနေတဲ့အကြည့်နှစ်ခုကိုတော့ခွဲထမ်းချတဲ့စနစ်ပဲကလတ်တစ်ခုတစ်ခုမှာပထဝီအာဘောတေဇောဝါရောက်ခွဲတဲ့တလေးပါရှုထမ်းပြီဆိုလို့ရှိရင်တော့အဲ့ဒီ6ဌာနစိုက်ပြီးတော့စိုက်လိုက်တဲ့အချိန်ခါမှာကြည်တဲ့ကလတ်မကြည်တဲ့ကလတ်နှစ်ခုမှာမျက်စိမှာလည်းခုနကကြည်တဲ့ကလတ်ကနှစ်မျိုးရှိတော့နှစ်မျိုးလုံးလည်းခွဲတတ်ပြီးကလတ်တိုင်းမှာလည်းဒါလေးပါစိုက်လို့ရပြီဆိုရင်တော့ဝဏ္ဏအယောင်အဆင်းတွန့်ကြည့်ဒါမြင်ပြီးသားပဲဂန္ဓာအနတ်ကိုရှုကြည့်အနတ်ရှုဖို့နည်းစနစ်ကတော့ဥစဉ်လို့ရိုးရိုးပြုံးကနေအစအာတိကာမိကအာထုဇပုဂ္ဂိုလ်များအဖို့အနတ်ခံလိုက်ရင်တော့ပြုံးကနေမတဲမကွက်ဖြစ်တတ်တယ်ဘဲကွက်တဲ့ပုဂ္ဂိုလ်လည်းရှိပါတယ်နော်မတဲမကွက်မြအကြေဖြစ်ခနေခဲ့ရင်တော့နှာခေါင်းမှာဒါလေးပါဖန်ဆက်လိုက်လို့နှာခေါင်းကကြည်နေတဲ့အမှုန်နဲ့ဟောဥစဉ်လို့ဒီချင်းခံမှာပေါ့နှလုံးကိုစိုက်လိုက်ရင်တော့နှလုံးမှာရိုးရိုးပြတလဲလဲတောက်ပါနေတဲ့ဝိမနောကြီးကိုယောဂီကတွေ့နေပြီဖြစ်ပါတယ်။နှလုံးမှာလည်းအကြည်ကတော့နှစ်မျိုးရှိတယ်။တစ်မျိုးကတော့အဲ့ဒီနံအကြည်လို့ခေါ်တော့ခေါ်ဆိုအပ်တဲ့ဒီဝိမနောအကြည်ပဲ။သို့တော့အထက်သာလိနေအထက်ကရာဆရာတော်ကတော့ဒီနန္တရားအလုံးတော့ဖို့အတိစိတ်အလုံးကြီးကြီးတယ်လို့ဒီလိုတော့သတ်မှတ်ချက်ပေးတယ်။အကုသိုလ်စိတ်ကြီးလည်းဘုံရဲ့အကျိုးဆက်ကြောင့်ကြီးပါတယ်ဆိုပြီးတော့ဒီလိုသတ်မှတ်ချက်ပေးတယ်။မူလဏိကဆရာတော်ကတော့တဘာဝသဘာဝပဲသဘာဝဝါယံဆိုပြီးသူကဒီလိုတော့ဖွင့်ထားတယ်။ကြည်လင်နေတဲ့သဘောဟာတာစိတ်တို့ရဲ့သဘာဝပဲ။ဒီလိုသူကတော့ဖွင့်ထားတယ်။ဒီတော့အထက်တန်ကြီးအထက်ကရာဆရာတော်ရဲ့အယူကတော့ဒီဝိဘယ်စိတ်တွေရှိတယ်။ဝိဘယ်စိတ်တွေကတော့ဝိဘကဗန္ဓရသူကဒီလိုသုံးထားတယ်။အတိတ်ကသူတို့ကိုဖြစ်စေတတ်တဲ့အကြောင်းလူသားတွေအတွက်ကွက်ပြီးပြောရင်ပေါ့နော်။အတိတ်ကလူသားတွေကိုဖြစ်စေတတ်တဲ့လူသားတွေတဏ္ဍာမတည်ရှိနေတဲ့ဝိဘေနံတရားတွေကိုဖြစ်စေတတ်တဲ့အကြောင်းရင်းဖြစ်တဲ့တရားကရေပုံရအဖြစ်တော့ကုသိုလ်တွေရှိကြတယ်နော်အထူးသဖြင့်တော့ဘဝင်ကိုရည်ရွယ်ထားပါတယ်ဘဝင်တို့ပရိသန္တိတို့သုတိတို့ပေါ့နော်အဲသူတို့ကဝိဘာကဗန္ဓရအကြောင်းကနေဖြူစင်တဲ့အတွက်အကျိုးတွေလည်းဖြစ်စင်နေတယ်ကုသိုလ်တရားတွေကတော့သဘာဝဗန္ဓရကုသိုလ်စိတ်တွေကပင်ကိုယ်သဘောအတိုင်းဖြူစင်နေတယ်အကုသိုလ်စိတ်တွေကြတော့ဘဝင်ရဲ့ဘဝင်ကအနိတ္တတာဘဝင်ရဲ့အကျိုးဆက်ကြောင့်ဖြူစင်ပါတယ်ဆိုပြီးသူကဒီလိုသုံးထားတယ်အဲ့ဒီအသုံးအနှုန်းကိုမူလတိကဆရာတော်ကလည်းထောက်ခံပြီးတော့ဖွင့်ပါတယ်တို့တော်လည်းသိအာရဖို့မပေါ်လို့တနည်းတော့သူကထပ်ဖွင့်ထားတာကသဘာဝဝါယံဆိုပြီးသူကဒီလိုဖွင့်ထားတယ်ဖြူစင်တာဒီစိတ်အလုံးရဲ့သဘာဝပဲဒါကြောင့်စိတ်အလုံးမှာကြီးနေပါတယ်နော်အဲ့ဒီကြီးတာမှာဥစ္စာအတိတ်ကကံရဲ့အနုဘောအရှင်ဝါကအကောင်းရင်အကောင်းတယ်လို့ဒီဘဝအကြည်တက်ကလည်းပို့ပြီးတောက်ပါတယ်။အပြောင်းရင်တော့နည်းနည်းမှိတ်မယ်။ဒီလောက်ပဲကွာတယ်။အဲ့တော့ဒီပြုံးပြုံးပြတဲ့လဲလဲတောက်ပါနေတဲ့ဘဝအကြည်လို့ခေါ်ဆိုအပ်တဲ့အကြည်တော့ဖို့နန်းအကြည်တက်ကတစ်ခု။အဲ့ဒီနန်းအကြည်တက်ရဲ့ပောင်းခြင်းမှာဥစဉ်တော့နှလုံးအိမ်အတွင်းမှာလည်းကာယတ္တကကလတ်ကြီးရှိနေပါတယ်။အဲ့ဒီကာယတ္တကကလတ်ကတော့အမုံလေးတွေအနည်းနဲ့ကြီးတဲ့အမုံပဲ။အဲ့ဒီအကြည်နှမျိုးနှလုံးမှာလည်းရှိပါတယ်နော်။ဒါတော့မျက်စိမှာဆိုလို့ရှိရင်တော့စက်ခုအကြည်နဲ့ကာယအကြည်အကြည်နှစ်မျိုးရှိအဲဒီရှိသလိုပဲနှာခေါင်းမှာလည်းကာယအကြည်နဲ့ဂါဏအကြည်ဆိုပြီးတော့အကြည်တဲ့နှစ်မျိုးရှိ
ရှင်းနေတဲ့အချိန်ခါကျတော့ယောဂီသူတော်ကောင်းကဒီအနတ္တကုတ်ကိုရှိတော်မယ်ဆိုရင်နှကောင်းအတ္တိတနဲ့ဘဝမနောအတ္တိတကိုပူတက်ပြီးသိသိရတယ်။ဘာဖြစ်လို့ဒီလိုသိသိနေရတယ်အကြောင်းပြချက်ရှိပါတယ်။ဒီအနတ္တိကာဏဝိညာဉ်ရဲ့တရားလည်းမှန်တယ်။မနောဝိညာဉ်ရဲ့တရားလည်းမှန်တယ်။ကာဏဝိညာဉ်ဆိုတာကတော့ကာဏအတ္တိတကိုမှီတော်ပြီးဖြစ်ပေါ်သွားတဲ့အတ္တိစိတ်ပဲ။အဲ့ဒီအတ္တိစိတ်ကိုကာဏဝိညာဉ်စိတ်လို့ခေါ်တယ်။အဲ့ဒီကာဏဝိညာဉ်စိတ်ကလည်းဒီအနတ်ကိုသိနိုင်တဲ့စွမ်းအားဘဝေမနောကြီးကိုအစွဲပြုတ်ပြီးတော့နှလုံးအိမ်ဟရိယဟုတ်တို့ကိုပြီးတော်ပြီးဖြစ်ပေါ်သွားတဲ့ခန္ဓာဒွါရဝိသိစိတ်စိတ်တိတ်တွေနဲ့နောက်လည်းမနောဒွါရဝိသိခေါ်တဲ့မနောဒွါရဝိသိစိတ်စိတ်တိတ်တွေကိုမနောဒွါရဝိသိစတဲ့မနောဒွါရဝိသိနောက်လည်းမနောဒွါရဝိသိစတဲ့ဘဒနုဝတ္တကမနောဒွါရဝိသိစတဲ့မနောဒွါရဝိသိတွေကိုမနောဝိညာဉ်ရတရားတွေလို့ခေါ်ပါတယ်ထို့မနောဝိညာဉ်ရတရားတွေနဲ့လည်းနှံ့ရှုရှုလို့ရတယ်ဝိပဿနာဉာဏ်ဤဟာလေခန္ဓာယုံကိုအာယုံယူခဲ့ရင်တမနောဝိညာဉ်တရားတွေပဲနော်အနတ်ခန္ဓာယုံကိုနှမ်းရှုရှုလို့ရပါတယ်သို့တော့သန္ဓရာခီးတစ်ချက်မှာတရားဝါရီကဝိပဿနာဘက်ကအလေးအကျက်နေပြီးတော့ပကတိပတာရကောသအခြေခံပြီးအသုံးပြုခဲ့တဲ့အလေးထားကများနေတော့နှခေါင်းနဲ့အနတ်ခန္ဓာအလေးထားကပုံများတယ်ဒီနည်းဖြင့်နှခေါင်းအကြည်ဓာတ်နဲ့အနတ်ကိုနှမ်းအာယုံယူတဲ့အလေးခြင်းကများနေတော့ထိုနှခေါင်းအကြည်ဓာတ်နဲ့အာယုံယူတဲ့အလေးအကျင့်ကိုအကြောင်းပြုပြီးတော့အကူအညီယူပြီးတော့ဒီအနှံ့ကိုရှုနေခြင်းဖြစ်ပါတယ်နော်နောက်ပိုင်းညာကရင့်ကျက်လိုက်လို့ရှုတတ်သွားရင်တော့နှခေါင်းအကြည်ဓာတ်ကဏ္ဍဝိညာဉ်ရဲ့အကူအညီမရနဲ့မနောဓာရိကဇောဝိတိစိတ်အစဉ်တက်တဲ့နဲ့သို့မဟုတ်ဝိပဒနာဇောဝိတိစိတ်အစဉ်တက်တဲ့နဲ့လည်းဒီအနှံ့ကိုနှမ်းရှုရှုလို့ရပါတယ်ဒါကအစအထုဆပုဂ္ဂိုလ်အတွက်အနှံ့ကခံလို့မရဖြစ်နေခြင်းပြောတာပါနော်ဒီတော့ကဏ္ဍအကြည်ဓာတ်နဲ့ဝိမနောအကြည်ဓာတ်ဘုဒ္ဓသိသိပြီးတော့မိမိရှုခြင်းနဲ့ဒီအနတ်ခန္ဓာယုံကိုလှမ်းပြီးအာယုံယူကြည့်မျက်စိကဖြစ်စေနားကဖြစ်စေနှာခေါင်းကဖြစ်စေထောက်ထဏတို့ဘယ်ကကလတ်ကအနတ်ကိုပဲဖြစ်စေလှမ်းအာယုံယူကြည့်အာယုံလို့ရတယ်နော်အဲဒီတော့ကလတ်တစ်ခုကိုတခွဲလိုက်လို့ပထဝီအဘောဒေဇောဝါယောအစင်းအနတ်ခြောင်မျိုးရပြီဆိုရင်တော့အရတာတစ်ခုတို့ရှိကလတ်တိုင်းမှာဆိုခြင်းဆိုမယ်ငဉ်ငံမယ်စက်ခြင်းစက်မယ်ခါခြင်းခါမယ်ဖန်ခြင်းဖန်မယ်စသည်ဖြင့်အရတာခြောင်မျိုးတစ်မျိုးမျိုးတော့ရှိမြဲဓမ္မတာပဲနော်အဲ့ဒီအရတာတမျိုးမျိုးကိုခန်းကြည့်အရတာကိုရှုလို့မှသဘောမပေါက်ရင်တော့ဘာလုပ်မလဲသူလဲဇင်ဝဝိညာဉ်တရားလဲမှန်တယ်မနောဝိညာဉ်တရားလဲမှန်နေတဲ့အတွက်ဇင်ဝဇင်ဝအကြည်ဓာတ်နဲ့ဘဝမနောအကြည်ဓာတ်ပူတွဲတင်းစီပြီးတော့လေယမန္တလေးပါဆက်လိုက်အလုံးအမှုန်နေဖြစ်မယ်အဲ့ဒီကကြည်တဲ့ယုတ်ကလအမှုန်နဲ့ယုတ်ကလအမှုန်နေမှာရှိနေတဲ့ကြည်နေတဲ့သဘောနဲ့ဒီဘဝမနောအကြည်နှစ်ခုပူတွဲတင်းစီပြီးတော့ရတ္တယုံကိုပြန်ပြီးအာယုံယူကြည့်လိုက်ခရင်ဒီအရတ္တဓာတ်ကလေးပေါ်လာလိမ့်နော်အစဉ်အနံအရတာခုနှစ်ခုရပြီနော်ဓာတ်လေးပါပေါင်းလိုက်တော့ခုနှစ်ခုရပြီဆိုနောက်တစ်ခုကတော့ဩဇာပဲဒီဩဇာတိနည်းနည်းအရှုပ်ရခက်ကလတ်အထဲမှာရှိတယ်ကလတ်ရဲ့အပြင်ဘက်မှာရှိတဲ့သဘာဝတွေမဟုတ်ဘူးကွာကလတ်တစ်ခုအတွင်းရှိနေတဲ့ရုပ်ကိုယ်တန်တက်ခွဲနေတာဒီတော့ဒီကလတ်ထဲမှာတက်ခွဲကြည့်လိုက်လို့ရှိရင်ဒီဩဇာလေးကဘယ်လိုနေနေလဲလို့မေးတော့အစီလေးပဲအစီအစေးလေးဖြစ်ပါတယ်အဟာရဓာတ်ဗီတာမင်ဓာတ်လေးပဲဒီအစီအစေးလေးကနေပြီးတော့နောက်တက်ကလပ်အပုံလေးတွေထပ်ထပ်ပြီးထွက်တယ်။ဘယ်အခါမှထွက်တယ်လို့မေးရင်တော့ဟိုအာဟာရဇဩဇာရဲ့အပိထောက်ပါမှုကိုရတဲ့အခါမှထွက်လာတာနော်။အဲ့ဒီအစီအစေးဩဇာလေးကိုမြင်အောင်ကြည့်ရတယ်။သို့တော့ထပ်ထပ်ထွက်လာတဲ့အပုံလေးတွေဒီဩဇာမဟုတ်ဘူး။အပုံလေးတွေထွက်ပေါ်လာအောင်ပြုလုပ်ပေးနေတဲ့အကြောင်းရင်းလို့ပြောနိုင်တယ်နော်။အဲ့အကြောင်းရင်းဖြစ်တဲ့အစီဩဇာလေးကတော့ဩဇာပဲ။အစီအနှစ်ကလေးပဲနော်။ပြောလိုက်တော့သဘောတရားခဏခုဖြစ်သွားပြီလေ။ရှိခုပထဝီအာဘောတိဇောဝါယောဟောနကန္တာရတဩဇံသဘောတရားရှိခုရပြီကလတ်တစ်ခုမှရှိခုတခွဲနိုင်ပြီဆိုလို့ရှိရင်တော့နောက်တစ်ခုကြီးတဲ့ကလတ်တစ်ခုပဲယူရတော့ဘာဖြစ်လို့လဲကြီးတဲ့ကလတ်တိုင်းမှာတော့ဇီဝိတကအမြဲတမ်းပါတယ်မကြီးတဲ့ကလတ်ကျဇီဝိတပါတာလည်းရှိတယ်မပါလည်းရှိတယ်နှစ်မျိုးဖြစ်တယ်ဒါကြောင့်ကြီးတဲ့ကလတ်တစ်ခုကိုယူပါအဲဒီတော့မျက်စိကကြီးတဲ့ကလတ်တစ်ခုကိုယူပြီးတော့ထိုကြီးတဲ့ကလတ်အမဆက်ခုအကြည့်ပါတဲ့ကလတ်ပဲဆုံးကြစို့နော်ဒီတော့ဒီအကြည်လေးကိုစိုက်တယ်လို့အကြည်လေးကိုအကြောင်းလေးကလည်းညှဲခိုင်းတော့ဒီအကြည်ဟာဇက်ကိုအကြည်ဆိုတော့နားလည်ပြီအဲ့တော့ကြီးနေတဲ့သဘောလေးနဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင်ယောဂီတော်ကောင်းကခုနကဩဇာအဋ္ဌိယောဂ၈ခုကြီးနေတဲ့သဘောလေးတစ်ခုနဲ့ပေါင်းလိုက်တော့၉ခုဒါတွေ့ပြီးသားပဲကျန်နေတာကသင်္ချာနီးနဲ့ပြောရင်တော့ဇီဝိတပဲဘာဖြစ်လို့လဲကြီးတဲ့ကလတ်မှာသဘောတရား၈ခုတည်းပေါ်တာမရှိဘူးဒါကြောင့်ဒီဇိဝိတကိုသဘောပေါက်ရေးအတွက်အဲ့ဒီ၉မျိုးကိုထပ်ခါတက်ကတင်းစီလိုက်ရင်ဒီဇိဝိတဟာသဘောပေါက်လာတတ်တယ်။သဘောမပေါက်ရင်တော့အဲ့ကြီးနေတဲ့ကလအမှုန်ထဲမှာပဲတတိချာချာ
Leon is a net, the Jajiva. Leon is a main name of Jandamari trauma, no? Anabana never Jandamari trauma. Amani Leon is wearing a big agonary cardigal ammonema, the Leon is wearing a toast at each. Glad ammonema, and then she needed the Vavali to cook to it. Lojani. Lojabi don't do it, and then she needed so early to cook. Toto, this Lojamudi, Balotanello, me and a duga. Jan needed. Glad do you give good, Jan Sonsho, Pinny. ဒီဘက်ကလတ်တခုကယုတ်တဲ့ဇီဝိတကဟိုဘက်ကလတ်တခုမှာရှိတဲ့ယုတ်တွေကိုသွားစောင့်ရှောက်တာမျိုးမဟုတ်ဘူးကလတ်တူယုတ်ကိုသာစောင့်ရှောက်တယ်ဘာဖြစ်လို့သူကစောင့်ရှောက်ရတယ်လဲလို့မေးရင်တော့ဒီဇီဝိတဘာတဲ့ယုတ်ကလတ်တည်ဒီကမ္မစယုတ်တည်အလုံးဖြစ်ကြပါတယ်အတိတ်ကကံရောက်ဖြစ်တယ်ဒီတော့ခုတရားနာနေတဲ့ပရိသတ်တွေကအသက် 80 ရှိပြီဆိုကြစို့ မြင်လို့ရဒီဇီဝိတအဝင်ပါဖြစ်နေတဲ့ဒီယုတ်တွေနန်းတွေကိုဝိဘယုတ်နန်းတွေကိုဖြစ်ပေါ်စေတတ်တဲ့အကြောင်းရင်းဖြစ်တဲ့ကံကိုမိမိတို့ဘယ်တော့မှထူထောင်ခဲ့တယ်လို့မြင်တော့နှိပေါင်း80ကျော်ဟိုဘက်ကထူထောင်ခဲ့တယ်ဆိုတော့လက်ခံရအောင်နော်ဘာဖြစ်လို့လဲဒီဘဝမျိုးစုပြုထောင်တဲ့ကံကြောင့်ဒီဘဝယုတ်နန်းခန္ဓာ၅ပါးဝိဘယ်ခန္ဓာ၅ပါးကရနေတာမဟုတ်ဘူးအတိတ်ကပြုစုပြုထောင်
မရှိတဲ့ကလေးသူငယ်လေးတူကိုခေကပုဂ္ဂိုလ်တယောက်ကအသက်ရှင်ရဲ့အတွက်ဝင်ပြီးတော့စောင့်ရှောက်ပေးရတယ်လို့ဒီကမ္မဇ္ဇယုတ်ကလေးတွေကလည်းမိခင်ဖြစ်တဲ့ကံနဲ့ဝေးကွံနေတဲ့အတွက်ဒီဇီဝိတာကနေပြီးတော့ဖြစ်ပေါ်တဲ့အခင်ကနေမပြတ်ခင်အတွင်းစောင့်ရှောက်ပေးတယ်ခုနကဘေးကလူကနေဒီကလေးကိုစောင့်ရှောက်ပေးတယ်ဆိုတာကလည်းဘယ်ချင်းကစောင့်ရှောက်ပေးလဲသူဖြစ်လာပြီးတော့မသေးခင်အတွင်းစောင့်ရှောက်ပေးတာပါသေတော့ပြီးစောင့်ရှောက်လို့ရသေးလားမရတော့ဘူးခုဒီလဲဒီတိုင်းပဲဒီမှာလဲကမ္မဇ္ဇယုတ်တွေဖြစ်လာပြီးတဲ့နောက်မပြတ်ခင်အတွင်းလေးသူကစောင့်ရှောက်ပေးတာပြတ်သွားပြီးတော့သူ့တောင်ကိုကုန်သွားတာသူလည်းရောပြတ်သွားတယ်နော်အဲ့ဒီစောင့်ရှောက်နေတဲ့သဘောလေးနဲ့အသက်ရှင်နေတဲ့သဘောလေးကိုဒီကလတ်ထဲမှာမြင်အောင်ကြည့်တော့ကြည့်လိုက်လို့သဘောပေါက်ပြီဆိုရင်တော့ဒါကလတ်တစ်ခုမှသဘောတရား10ခုရသွားပြီပြီးတော့မျက်စိမှဆိုကြပါစို့နော်ခဏကပြောကြတဲ့အတိုင်းဇကုတ္တနကကလတ်ကြည်နေတဲ့ကလတ်ကလေးအမှုံလေးတစ်ခုဘေးနဲ့ကကလတ်အမှုံနဲ့ဖမ်းဆက်လိုက်လို့ချင်းကလတ်အမှုံမှာရှိတဲ့အယောင်ကဒီအကြည့်ကိုလာပြီးရိုက်ခတ်နေပြီဆိုရင်ပေါ့ဒါဟာဇကုတ္တနကကလတ်ဓာခွဲတော်သဘောတရား10ခုဘေးနဲ့ကကြည်နေတဲ့အကြည့်နေတဲ့ကလတ်ဘေးနဲ့ကကလတ်ကကြည်ချင်းချင်းမကြည်ချင်းနေမာရသဘောတစ်ခုဖမ်းဆက်လိုက်သဘောဒီဇောတော့မဟုတ်ဝါရောပေါ့တခုခုဖတ်ဆက်လိုက်လို့သို့ပရဝိတေဇောဝါရောဓာတ်တခုခုကဒီအကြည်ဓာတ်ကိုလာပြီးရိုက်ခတ်နေပြီဆိုရင်ဘုဒ္ဓဘာယုံရိုက်ခတ်ခြင်းကခန္ဓာခံရတဲ့ဒီအကြည်ကကာယအကြည်ကာယအကြည်ပါတဲ့ကလကခန္ဓာဓာတ်ကကလဓာတ်ခွဲရင်သဘောတရား10ခုနောက်တစ်ခုရှုခွက်ခက်တာကဘာလဲဆိုတော့ဩဘာဝယုတ်ပဲဘုဒ္ဓအဘိဓမ္မာလာနေတဲ့ဘာဝယုတ်က6ဌာနလုံးမှာရှိတယ်မျက်စိနာနာတရားကိုနှလုံး6ဌာနလုံးမှာရှိတဲ့အတွက်မျက်စိမှာလည်းဘာဝယုတ်ကရှိနော်ရှင်းတော့ဒီဘာဝရုပ်ကိုဘယ်လိုရှုမလဲလို့မေးရင်တော့ခုနကမကြည်တဲ့ကလတ်တခုမျက်စိမှာရွေးချယ်လိုက်ရွေးချယ်ပြီးတော့ဓာတ်ခွဲကြည့်ပထဝီကနေဩဇာအဋ္ဌိသဘောတရား၈ခုပဲတွေ့တယ်ဆိုရင်တော့လွတ်လိုက်နောက်တစ်ခုဆက်ကြည့်ကြည့်လိုက်တဲ့အခါဒီမကြည်ပုံနဲ့မှာထက်ခါထက်ခါကြည့်လိုက်တော့ဇီဝိတာကိုလိုက်ရှာလိုက်တော့သဘောပေါက်ပြီဆိုရင်တော့အဲဒီဇီဝိတာရှိတဲ့ကလတ်တခုကိုနည်းနည်းရွေးချယ်လိုက်ရွေးချယ်ပြီးဇီဝိတာပါနေတဲ့ဒီကလတ်ထဲမှာဘာဝရုပ်ရှိမရှိဆန်းစစ်ကြည့်တချို့ဘာဝရုပ်ရှိတယ်တချို့မရှိဘူးဘာဖြစ်လို့လဲဇိဝိတနဝကကလဇိဝိတလင်ကိုကုမျိုးရှိတယ်ကလတ်တွေကြတော့ဘာဝယုံမပါတော့ဘူးဇိဝိတအထိကိုကုပဲရှိတယ်ဘာဝတတကကလတ်ကြတော့ဇိဝိတလည်းပါတယ်ဘာဝယုံလည်းပါတယ်ဆယ်ခုအထိရှိတတ်တယ်ဒါကြောင့်အဲ့ဒီဇိဝိတကအကြိမ်မပါခဲ့ရင်ဘာဝယုံကဘယ်လိုမှမရှိဘူးဒီတော့ဇိဝိတကိုမိမိကရှုတာပြီးဖြစ်တဲ့အတွက်မကြည့်တဲ့အမှုန်တွေထဲမှာဇိဝိတပါနေတဲ့ကလတ်အမှုန်ကိုလိုက်ပြီးရှာဖွေရတယ်ရှာဖွေလိုက်တဲ့အချိန်ခါမှာမကြည့်တဲ့ကလတ်ထဲမှာဇိဝိတကိုတွေ့ပြီးဆိုရင်တော့ဘာဝရုပ်ကိုဆက်လက်ပြီးရှာဖွေကြည့်မတွေ့ခင်ရင်တော့ဒါဇိဝိတနောကကလပဲတွေ့ခင်မယ်ဆိုရင်တော့အဲ့ဒီမှာဘာဝတတကကလလို့ဒီလိုသတ်မှတ်ရအဲ့တော့ဒီဘာဝကဘယ်လိုနေလဲလို့မေးတော့ယောက်ျားဆိုယောက်ျားလို့တိလောက်တဲ့ကျန်းတဲ့အမှအသားလေးတစ်ခုအဲ့ဒီမှာတွေ့လိမ့်အမျိုးသမီးဆိုလို့ရှိရင်လည်းအမျိုးသမီးလို့တိလောက်တဲ့ပျော်ပျော်နှုတ်ညံ့နေတဲ့အမှအသားလေးတစ်ခုအဲ့ဒီမကြည့်တဲ့အဖုံထဲမှာတွေ့လိမ့်နော်အမှုံလေးရဲ့ပြင်ဘက်မှာမရှိဘူးသို့တော့ဒီဘာဝရုပ်ကိုယောဂီတော်များများကိုဥစဉ်သူတေသနာပြုကြည့်တယ်။သူကတော့တော်တော်ခမ်းများများတူညီနေတဲ့အပိုင်းတော့ရှိပါတယ်နော်။တချို့ကြတော့ဒီ
有没有弄点你的的话算应该听听下下去对你的。哎你有没有弄点你的的话算应该有些比的但是我觉得奶奶奶和没有的没有的了的妈妈的的哭哭吧不得比的对你的。ただ、泣くのがら、どにどはねと、まにれ。で、しょうがら、り、まだれごと、いとぼもぼほ、ぴょぴょん、ぬにゃにれ、たばわりとここべ、とりとぼぼぼ。り、たばわりじゃ、みょうみきてらましゅうら。よぎが、ごれんさんしんきや。り、たばわりじゃ、みょうみきてらべ、ろ、たぼぼぼ、みょう、たばわりは、とりとのぼ、とら、どれ、しゅうあけ、な。り、たばわりな、どんが、どあし。やし、まれしれ、なれしれ、なかんれし。家里是的，过来是的，那弄来是的。大家旅游的消费的，千万多个，喜欢开的，有的够便宜。楼上呢，有的也提过。要按新产品来讲，讲的也二品来讲，好点嘛，说没得个，原来没福利嘛，白龙嘛，没晒苦了，你说这个，马哥把那个都他妈，人家花他白，喏。大家我这里，咱那老妈每年过年，你把家里的，澳洲的几个计划性啊，六七年的，要比多少个每年的旅游的啊，那才七八个了，那就去了。说来白话，我的那个表哥的，他们要多的个了，旅游呢，真是的，那么如果不是的，你白话哪里要他去嘛？去跑的。尾巴的那边要人了，旅游啊多的的，你在这块那点，那可能也东站、电边、修巴、东站、新港、马泰站的，啊，那么的那要给钱的。大家多少个？尾巴的那边要人了，前来查看嘛。有些的过的，不然嘛，那可能也东站、电边了，尾巴的那修完了，喏。大家我在这里，过免税嘛，再过站的个了，该站的个了，包完站的个了，出来，个了都有要比谁的，根本上有。如果要一二片了，根本上有六个。压抑你来看他吧。把别人压抑给我了别干叫出来个秘密个不能听到吧。那就算你说啊个我是这个话有个内心的人把你老婆是这个。不要好你拿到那个有几笔物体也把钱给了他干叫给的有几笔了压抑放在他了。别干叫给的出来个必须要不理个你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 要不理个要不理个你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 要ウバタマガニバナデザオドセイダハラダモタナニスドウィディディスドウバナダホンディウドザヨセレザヨハラザヨソビドヨガドンヨガラアミョザドンヨヨミョザガネセリコナガガマザヨディガドンゼネヤバンライドマゼネネシレルディスギドジャタバアディジャバဒီလိုတချို့က48ဘာပဲရှိတယ်ဒီကနေ့ကမျက်စီမှာယုတ်က54တောင်ရှိနေတယ်ဘယ်လိုဟာဒီမှန်းလဲမသိပါဘူးဆိုဒီချို့ကမသိတော့လဲဝေဖန်ကြတယ်နော်အထက်ကရာရဲ့ဆိုဆုံးမှချက်နဲ့လုပ်ငန်းခွင်ကိုသဘောမပေါက်လို့ပြောနေတာပါနော်သဘောပေါက်မယ်ဆိုရင်အခုလိုရှင်းပြလိုက်ရင်နော်နားလည်သွားလိမ့်မယ်ထင်တယ်ယုတ်အမျိုးသားဆိုတာကတော့ဒီနေရာမှာတော့ခွဲတဲ့ကမ္မဇယုတ်က30ရှိတယ်စိတ္တဇယုတ်ကရှိဥဒ္ဒဇယုတ်ကရှင်ဟာရဇယုတ်ကရှင်ပေါင်းလိုက်တော့54ဒီလိုသတ်မှတ်ပေးတာ။ဟိုသင်္ကြန်ကျမ်းမှာညွတ်တော့ပြတယ်ရုပ်နဲ့ဆက်ရှင်ပါဆိုတာကတော့သဘောတူရအကုန်လုံးကံစိဥဒ္ဓအဟာရလို့မခွဲတော့ခွင့်နဲ့သဘောတူရအကုန်လုံးပေါင်းလိုက်တာ။ပေါင်းလိုက်မယ်ဆိုလို့ရှိရင်တော့အခုဒီမှာလဲမျက်စီမှာယုတ်12မျိုးပဲရှိပါတယ်။ပထဝီအာဘောတိဇောဝါယောအစင်အနအယတာဩဇာ6ခု။ဇီဝိတရဲ့ပေါင်းလိုက်တော့9ခု။စက်ခုအကြီးနဲ့ပေါင်းလိုက်တော့30။ကာယအကြီးနဲ့ပေါင်းတော့17။ဘဝယုတ်နဲ့ပေါင်းလိုက်တော့သဘောတူရပေါ်ရင်12ခုပဲရှိမျက်စိမှာဒါပြင်းနဲ့ခုနကကလပ်အမျိုးသားအလိုက်ခွဲရန်ချက်လိုက်ရင်ကလပ်အမျိုးသားက6မျိုးရုပ်အမျိုးသား54လို့ဒီလိုပြောတယ်ပြောတဲ့အခါကျတော့ယောဂီသူတော်ကောင်းအနေနဲ့ဒီနေရာမှာစိတ္တဇယုတ်ဘယ်လိုရှုမလဲရှုဖို့ဒီဌာနမှာသင်ပေးတဲ့စနစ်ကလေးတစ်ခုကတော့ဒီစိတ်ဒီစိတ္တဇယုတ်ကိုဖြစ်စေနိုင်တဲ့စိတ်တွေကဘယ်စိတ်တွေလဲလို့မေးရင်တော့ရေပုံရအဖြစ်ပေါ့နော်ရေပုံရလို့ပဲသတ်မှတ်ပါအရိယဟုတို့ကိုမိတွဲပြီးဖြစ်ပေါ်နေတဲ့စိတ်တန်းစိတ်တန်းဒီပြိဿယုတ်ကိုဖြစ်စေနိုင်တဲ့သွန်အားရှိတယ်အဲ့ဒီမှာပြိဿန်နေစိတ်ကတော့မဖြစ်စေနိုင်ဘူးဒါတော့သဘောတူကြတယ်သုတိစိတ်ကပြိဿယုတ်ကိုဖြစ်စေသလားမဖြစ်စေဘူးလားဆိုတဲ့အချက်နဲ့ပတ်သက်လို့တော့တန်ခါမြတ်မှာအထူးခြားစကားများနေကြပါတယ်ယဟနာပုဂ္ဂိုလ်တို့ရဲ့သုတိစိတ်ကတော့ပြိဿယုတ်ကိုမဖြစ်စေနိုင်ဘူးဆိုတာတော့အလုံးသဘောတူလက်ခံကြတယ်ယဟနာမဟုတ်တဲ့ဉာဏ်နဲ့ပုထုဇဉ်နဲ့တိက္ခာပုဂ္ဂိုလ်တို့ရဲ့သုတိစိတ်ကတော့သုတိဇယုတ်ကိုဖြစ်စေနိုင်သေးတယ်သို့မဟုတ်မဖြစ်စေနိုင်ဘူးဒီအချက်နှစ်ခုကတော့အထူးခြား
စကားများနေသေးတယ်နော်ကြည့်ထားပါတော့အဲ့ဒါတော့အထိပိုက်စိတ်တက်ပြီးယောဂီကလည်းရှုနေရမယ်လုပ်ငန်းခွင်တော့မဟုတ်သေးဘူးကိုရှုရမှာကစိတ္တဇယုတ်ကိုမြင်အောင်ရှုမယ်အပိုင်းဒီတော့ဒီစိတ္တဇယုတ်ကိုဖြစ်စေနိုင်တဲ့စိတ်တွေဒီဘယ်စိတ်လဲဆိုတာကိုသဘောပေါက်ရင်တော့အကျဉ်းစားအဖြစ်တော့နှလုံးအိမ်ဟရိယဟုတ်တို့ကိုမိတွယ်ပြီးဖြစ်ပေါ်နေတဲ့စိတ်တဲ့စိတ်တဲ့ဒီစိတ္တဇယုတ်ကိုဖြစ်စေနိုင်တယ်ဒါကတော့အကျဉ်းစားအဖြစ်မှတ်တာနော်အဲ့ဒီစိတ်နေတဲ့မှာဘဝင်စိတ်လည်းပါပါတယ်ဝိတိစိတ်တွေလည်းပါကြတယ်စိတ်တဲ့ခန္ဓာတစ်ခုဒီစိတ္တဇယုတ်ကလပေါင်းများစွာကိုဖြစ်စေနိုင်တဲ့အစွမ်းအားအိပ်ပျော်နေတော့လည်းဖြစ်နေတာပဲနိုးနေတော့လည်းဖြစ်နေတာပဲဘယ်ချိန်ကမှမဆိုစိတ်တဲ့စိတ်တဲ့ကအမြဲတမ်းစိတ္တဇယုတ်ကိုဖြစ်စေနိုင်တယ်ဒါကြောင့်ကိုယ်ကျင်ချက်ချင်းကိုယ်လို့ရတယ်ဆက်ကျင်ချက်ချင်းဆက်လို့ရတယ်ဒီစိတ္တဇယုတ်တွေရှိကြည့်ကျင်ချက်ချင်းကြည့်လို့ရတယ်မျိုးလုံးနဲ့ဖွင့်လိုက်လို့ရတယ်နော်စိတ္တဇယုတ်တွေကအမြဲတမ်းဖြစ်နေတယ်ဖြစ်နေတဲ့အချိန်ကကျတော့ရှုခွက်ကဘယ်လိုရှုမလဲလို့မေးရင်ဒီယောဂီတို့ကောင်းကဒီ၆ဌာနမှာလှည့်ပြီးတော့ကြည်တဲ့ကလတ်မကြည်တဲ့ကလတ်တွေကိုတခွတ်တက်တလောက်တခွတ်တက်ပြီးဆိုရင်ထိုယောဂီတော်ကဘဝင်မနောအကြည့်ကိုတွေးပြီးသားဖြစ်နေပြီဝင်မနောအကြည့်ကိုတစ်ခါကစိတ်ဆိုင်ထားစိတ်ဆိုင်ပြီးတော့လက်ညှိုးလေးတစ်ချောင်းကိုယ်လိုက်ဆက်လိုက်လှုပ်ကြည့်ကိုယ်ကျင်တဲ့စိတ်ဆန့်ကျင်တဲ့စိတ်ကိုမြင်အောင်ကြည့်ပါဘဝင်မနောကြည့်မှသာစိတ်ကဆိုင်တာလက်ကိုမဆိုင်ဘူးကိုယ်ကျင်တဲ့စိတ်ဆန့်ကျင်တဲ့စိတ်ကလေးကိုမြင်အောင်ကြည့်လိုက်လို့ဒီစိတ်ကလေးကြောင့်စိတ္တဇယုတ်တွေတဖွာဖွာဖြစ်နေတာကိုမြင်အောင်သိသိတည်ပြီးကြည့်စိတ်ကအကြောင်းတရားစိတ္တဇယုတ်ကအကျိုးတရားအဲဒီစိတ်ကြောင့်ဖြစ်တဲ့ယုတ်တွေဒီရေပုံရအဖြစ်ပေါ့နော်ရေပုံရတော့မဟုတ်ကောနေဆက်နေဆက်အမြဲတမ်းအဖြစ်သူတို့ကမကြည်ကြဘူးမကြည်တဲ့အတွက်ဒီမကြည်တဲ့အပုံလေးတပုံကိုဓာတ်ခွဲကြည့်ရင်ပထဝီအာဘောဒေဇောဝါယောအစင်အနတ်အရတာဩဇာဆိုပြီးသဘောတရား၈ခုတွေ့လိုက်မျက်စိနာနှာခေါင်းလျှာကိုနှလုံး၆ဌာနလုံးအကုန်လုံးပြန်အဲဒီလိုပြန်နေတဲ့အတွက်ကြောင့်အဲ့ဒီစိတ္တဇယုတ်ကဖြစ်မှုကိုယောဂီတော်ကောင်းကမြင်ပြီးဓာတ်လဲခွဲတတ်ပြီးဆိုရင်တော့နောက်တစ်ဆင့်တက်လိုက်ဥဒ္ဒဇယုတ်အဲ့ဒီမှာရှုခွင့်အတင်ပေးဥဒ္ဒခေါ်တာကတော့ဥစဉ်လို့ယုတ်ကမထန်ဇာလေးနဲ့ဆက်ပြီးတော့ပြန်ပေးမှတချို့ယောဂီတွေသဘောပေါက်ခုနကကမ္မဇယုတ်တိုင်းမှလဲဥဒ္ဒဆိုတာကဟိုဒီဇောတက်ကိုခေါ်တယ်လူရင်းလေးကဘာကိုဥတုခေါ်လဲဒီဇောတက်ဒီနေ့ယာတိဥတုပူတယ်ဒီနေ့ယာတိဥတုအေးတယ်ပူရာအေးရာကိုဥတုလည်းခေါ်တယ်ပူရာအေးရာကိုဒီဇောလို့လည်းခေါ်တယ်ဒီတော့ဒီဇောကြောင့်ဖြစ်တဲ့ယုတ်လို့မသုံးပဲဥတုကြောင့်ဖြစ်တဲ့ယုတ်လို့ဒီလိုသုံးထားတယ်ဥတုသမုဋ္ဌာန်ဆိုပြီးတော့ဒီလိုသုံးထားတယ်ဒီဇောသမုဋ္ဌာန်လို့မသုံးဘူးဒါကတော့ဝဟရတစ်မျိုးပေါ့နော်အဲ့ဒီဥဒ္ဒဇယုတ်ကိုရှုတော်မယ်ဆိုလို့ချင်းယောဂီတော်ကောင်းကတိဇောတက်ကိုပြန်ဖမ်းရမှာဖြစ်ဒီတော့ဒီတိဇောကဘယ်တိဇောလဲလို့မေးရင်တော့ကလတိန်ကလတိန်မှာဓာလိဘပါတယ်ဓာလိဘထဲမှာပထဝီအာဘောတိဇောဝါယောတိဇောတက်ပါတယ်အဲ့ဒီတိဇောတက်ကိုဖမ်းဆက်ရ